မလားပါဆရာတို့ခဏလေးเนาะဟိုပါလေးဖုန်းအားပြအောင်စောင့်ရင်းနဲ့ဟိုပါလေးညာနည်းနည်းလေးအရှိပိုင်းလေးပေါ့ intro ပေါ့เนาะအဲ့တော့ဟိုအရန်ပိုင်းနဲ့ရှိတာဝင်ဟုတ်အဲ့တော့ဟိုဆရာတို့ကဒီနေ့ဒီအခန်းကြီးသင်တန်း day 1 lesson 1ပေါ့လေ day 1 lesson 1မှာဘာတွေလေ့လာမလဲဆိုတော့ဆရာနမူနာပုံလေးတွေလဲဟိုရေးပြမယ်ပေါ့လေရေးပြမယ်ဆိုတော့နည်းနည်းလေးကမန်းကတန်းလေးတော့စီစဉ်ထားတယ်ထုံးစံတိုင်းနော်ဟိုသူကဟိုအဲ့ဒီမှာလဲဟိုဆရာတို့ကဆရာဒီနေ့ဖတ်ကြည့်လိုက်တော့မှအဲ့ဒီပေါ့စာတမျက်နှာလောက်ဖတ်တာကိုတော်တော်အချိန်ပေးရတယ်သူကအဲ့လိုပေါ့ဟိုပကြီစကားမှာအီတလီစကားတွေတော်တော်ပါတယ်ဥမာဟိုအဲ့ခုနကလိုလေအဲ့ဘန်စီယာနာတို့ယဲလိုအော်ကာတို့စီယာနာတို့အော်ကာတို့အမ်ဘာတို့ဆိုအဲ့ဒါအီတလီစကားတွေညီကြီးအေးပါပေါ့လေအဲ့အခုဒီမှာလဲဟိုကအလာဘူမာဆိုတာသူကတကယ် wet in wet ကိုပြောတာပဲဒါပေမဲ့ဆရာတို့အဲ့ပကြီမှာ international သုံးမှာအဲ့သုံးနေရာဟို usage ဖြစ်နေတာပေါ့ဒါပေမဲ့ dictionary မှာသွားချလို့တွေ့မှာမဟုတ်ဘူးသူကဘာလဲဆိုတော့အီတလီစကားဖြစ်နေတာဒါပေမဲ့ဟိုဒီလိုသုံးနိုင်ရင်ဒါ wet in wet ကိုပြောတာဆိုတာသိတယ်နောက်ပြီးအဲ့လိုပဲဟိုပါပေါ့ဟို underpainting ကိုလည်းနောက်ခေါ်တာလေဆရာတော်အလုပ်မရဘူးပေါ့ဟိုကကဘာလဲမသိဘူးအဲ့ဒါဆိုရင်အီတလီစကားပဲတကယ်တော့อ๋อ underpainting ကိုပြောတာဒါပေမဲ့ဒီလို international စာအုပ်တွေမှာဖတ်ကြည့်လိုက်ရင်အဲ့လိုအသုံးနှုန်းနေရာသူက usage လို့ဖြစ်နေအဲ့တော့ဆရာတို့ကအဲ့စာအုပ်ကိုဖတ်တဲ့အခါကျဟို glossary ကိုပြန်ကြည့်ရအနောက်ကသူက index အညွှန်းကိုပြန်ကြည့်ဩ dictionary မှာရှာလို့မရတဲ့ဟာဩသူကဒါကိုပြောတာနောက်တချို့ကကြတော့လေကိုကဟိုစာအုပ်ဖတ်ပြင်မဲ့တဘောမပေါက်ရင်ပုံကိုပြန်ကြည့်ရတယ်ဩဒါကိုဆိုလိုတာပေါ့လေအဲ့တော့ဆိုလိုတာကအဲ့စာဖတ်တာတော့တော်တော်အချိန်ပေးရတယ်နော်အဲ့တော့ဆရာကိုယ်နဲ့သိကျင်တော့အဲ့အဲ့ဒါလေးတွေကိုဖတ်ကြည့်တာပေါ့နော်ခုနကလို underpainting ပေါ့လေ underpainting ဆိုတာကဟိုသင်တန်းသားတွေတွေ့ဘူးပါလိမ့်မယ်တော်တော်များများလေအောက်ကအယောင်တယောင်ခံပြီးရေးတဲ့နည်းကိုခေါ်တာပေါ့နော်အယောင်တယောင်ခံပြီးတော့ရေးတယ်များသောအားဖြင့်တော့အားလုံးနဲ့ရင်းနှီးကြတာကဘာလဲဆိုတော့အောက်ခံအနက်ပေါ်မှာအဖြူနဲ့ရေးတာပေါ့အဲ့ဒါလည်း underpainting ပဲနော်ဆရာတို့ဟိုရောင်စုံဟွာမှာလဲ pastel တွေပိုင်းမှာလဲသုံးတယ်အခြားဟိုစက်ခုအနက်ပေါ်မှာဒါတွေရေးဘူးလေအဲ့ဒါ underpainting ပဲနော်underpainting ဆိုတာလုံးဝအဲ့လိုအယောင်တယောင်တုတ်ပြီးရေးတာလည်းရှိလို့ဒီ canvas အဖြူပေါ်မှာအယောင်မတုတ်ဘဲနဲ့ဟိုဥမာဟိုပါပေါ့ဆရာတို့ခုနဟိုအမ်ဘာအုပ်စုတွေပဲ raw အမ်ဘာတို့ဘန်အမ်ဘာတို့နော်ဘန်စီယာနာတို့အဲ့ဒါကိုအဖြူလေးနဲ့ဆက်ပြီးတော့ဟိုအယောင်တယောင်နဲ့လုံးလိုက်အနူရင်ကွဲအောင်လေအဲပြီးတော့မှအဲ့ဒီအပေါ်မှာဟိုကိုလိုတဲ့အယောင်ထပ်ပြီးတော့အုပ်တာပေါ့ Acrylic ကခဏလေးနဲ့ခြောက်သွားတာနော်အဲ့လိုပြန်အုပ်ပြီးရေးတဲ့နည်းနှစ်နည်းရှိတယ်ပေါ့နော်တခုကဟိုဓာတ်ရိုက်မသက်ပေါ့ဘာအယောင်မှအယောင်ခံမတုတ်ဘဲနဲ့ရေးတာကြတော့ဓာတ်ရိုက်မသက်ပေါ့နော် underpainting ပဲနော်အဲ့လိုအယောင်တယောင်ခံပြီးရေးတာကြတော့ indirect method ပေါ့လေနော်အဲ့လိုနှစ်နည်းရှိတယ်ပေါ့နော်အိုးဆရာတို့ renaissance ခက်တဲ့ကအဲ့လိုအစဉ်လာရေးနည်းမှာတော့အောက်ခံအများသောအားဖြင့်အောက်ခံဟိုအညိုခံပြီးတော့ရေးသေးရှိတယ်သူကတမင်အောက်ခံအယောင်ဟိုလောက်နော်ဟိုဆရာတို့ပကြီမှာဆိုရင်လည်းဟိုမျိုးတန်အောင်လို့ဆိုအဲ့လိုရေးတာတွေတင်နေရှိတယ်ပကြီမျိုးတန်အောင်ဆိုလေ MD အောင်ဆိုတာနော်ဆရာတို့စီနေရပါပဲအဲသူကဆိုလို့ရှိရင်အဲ့လိုဓာတ်တွေပကြီ palette painting knife နဲ့ရေးတာတွေပြောကောင်းတယ်ပေါ့အဲ့လို under painting နည်းနဲ့သူရေးလေးရှိတယ်သူဟိုမှာဆိုလို့ရှိရင်လေချားပြည့်ဆရာကြီးလည်းရေးလေးရှိပါတယ်နော်အဲ့တော့ဟိုပုံမှန်ဒီလိုရေးတာရှိတယ် under painting မှာခုနကလိုဆရာတို့ကဆေးရောင်ကိုနော်တရောင်ပေါ့တရောင်ခံပြီးတော့မှလုံးဝခံပြီးတော့မှခုနကလိုဒီဘက်ခင်မှာခုနကလိုအစိမ်းခံတယ်ပြီးတော့မှအနီနဲ့တင်ရေးတယ်အဲ့လိုရှိတယ်လို့အရင်ခေတ်ဒါကတော့ဒီဘက်ခင်နီးပေါ့ဟိုရှေ့ခေတ်ဟို classic နီးရတော့ညသွားပြန်အညိုခံတယ်ခံပြီးတော့ outline တွေပါတိချာကောက်ပြီးမှအယောင်နဲ့ပြန်တင်ပြန်ဖော်ရေးတာသူကပုံပေါ်ပူလွယ်တာပေါ့သူက acrylic medium တဘောအဖြူသုံးတဲ့ခါကျတော့အလင်းတင်လိုက်တဲ့နဲ့ပုံကပေါ်လာပေါ့အမှောင်ဆိုရင်အဲ့အညိုပေါ်မှာမှဟိုအယောင်လေးတွေရှက်တင်လိုက်တယ်ဒီလိုနဲ့ပေါ်လာပေါ့ဒါက classic ရေးနီးပေါ့အဲနော်ဒီဘက်ခေတ်မှာကျတော့အဲ့အဖြူပေါ်မှာပဲခုနကလိုအယောင်အုပ်စုပေါ့ဟိုဟိုရေးတဲ့ subject ပေါ်မူဒီမှာပေါ့ဟိုမှာညရှုခင်းဆိုရင်တော့အပြာအုပ်စုဖြစ်မှာပေါ့နော်နော်ဟိုမြူကြားတဲ့ရှုခင်းလိုဟာမျိုးဆိုရင်ဟောခုနတယောက်ပါလဲမသိမြူကြားတဲ့ရှုခင်းဆိုရင်တော့ gray အုပ်စုတွေဖြစ်မှာပေါ့အပြာ gray နဲ့အတံမဲ့ကျဆေးအုပ်မမြင်ရတာကျမတယောက်ထဲလာရင်နဲ့ဆရာဟောဆရာယုံမြင်ကျန်တဲ့လူတွေမြင်ရမယ်ထင်ပါတယ်နော်မြင်ရပါတယ်ဆရာခါကြရင်လीဟို line မကောင်းရင်လည်းဖြစ်တတ်ပါတယ်နော်အဲ့ဒါလေးကလေအဓိကကတော့ဆရာဘက်က line ကောင်းဖို့လိုတာပေါ့နော်သင်တန်းသားပြ line မကောင်းရင်လည်းနောက် recording ပြန်ကြည့်လို့ရပါလीနော်အဲ့တော့ဆရာတို့ကအဲ့လိုမျိုး underpainting မိမှာအဲ့လိုအယောင်ခံပြီးရေးတာရှိတယ်ဟိုခံပြီးတော့မှရေးတာရှိတယ်နောက်ပြီးတော့
ဟိုတိုက်ရိုက်ဟိုအယောင်အုပ်စုတစ်ခုကိုအယောင်လုံးလိုက်လုံးနေခေါ်တာပကြီမှာ blending လုပ်တာ color blending လုပ်ပြီးမှာအယောင်လိုအပ်တဲ့အယောင်နဲ့ပြန်တင်ပြီးရေးတဲ့ရင်းနှီးအဲ့လိုရင်းနှီးနှစ်နှီးရှိတယ်ပေါ့အောက်ကနေပြီးတော့အယောင်ခံပြီးတော့ရေးတဲ့ရင်းနှီးမှာတော့ဟိုအယောင်တွေကလေတစ်ခါကြာရင် subdue ဆိုတာသူကနှိမ်သွားတယ်အယောင်ကျသွားတယ် under tone tone down ဖြစ်သွားတယ်ဆရာကြီးရဲ့စာထဲမှာပါပါ tone down ဖြစ်သွားမျိုးရှိတယ်အခါကျအယောင်ကပို့ပြီးတော့အယောင်ပို့ပွင့်လာတာမျိုးတွေရှိတယ်အဲ့ဒါတွေကြတော့ကိုကနည်းနည်းစမ်းသပ်ကြည့်ဖို့လိုတယ်ကိုမှရှိတဲ့ဆေးအောင်နေတယ်လေနော်အဲ့တော့ပကြီးတင်နေဆိုတာတော့ပကြီးပုံနေတော့ပဲဆွဲပြမှာပါပဲသို့တော်လည်းပဲဟိုဆရာအနေနဲ့တော့ဒီတက်နိုင်သလောက်လေဒီဘက်ဟို international လည်းဖြစ်အောင်နော်နောက်ပြီးတော့အဲ့ဒီဟိုဆရာတို့တင်ခဲ့တဲ့ဟွာရီနဲ့လေအကုန်ပေါင်းဆက်ပြီးအဲ့လိုတင်သားတင်သွားပြီးပါဥမာကြည့်ဒီမှာဟောဒီမှာခုနဒီမှာဟိုကင်မရာနဲ့နော်ကင်မရာနဲ့ပြလို့ရမယ်ပုံမတွေ့အောင်ဆရာလာတော့အရင်ခဏလေးပုံမတွေ့ရနော်ဟုတ်ကဲ့ရအောင်ပဲအဲ့တော့ဒီမှာအော်ဒီမှာကတော့ဒီကျိုးနည်းနည်းခံနေတာနော်ကင်မရာနည်းနည်းမြင်တာတော့မကောင်းဒီလိုပဲပြန်ပြောင်းလာနော်ခဏလေးအဲ့ဒီမှာပဲထောင်ပြပါနော်ဥပမာဒီပုံပေါ့နော်ဒီပုံပေါ့ဒီပုံဆိုလို့ရှိရင်ဆရာတို့ကလေအဲဒီမှာ तू ကဟိုအစိမ့်နုလေးတွေနဲ့စိတ်အဖြူလေးတွေနဲ့ပေါ့နော်အဲ့တော့ဆရာတို့စိတ်တွေရေးပြတော့နော်စိတ်တော့မမြင်နဲ့ပေါ့နော်စိတ်တွေတော့အများကြီးရေးပြနော်အဲ့တော့အဲ့လိုဒီပုံမှာဆိုလို့ရှိရင်ဆရာတို့ကဒီမှာဟိုလေဒီမှာ तू อ่ะဒီမှာညီကြီးอ่ะ yellow ochre ยาวป่ะเนาะနောက်ဟိုอ่ะဒီမှာวาซิ้งนี่ป่ะလေ तू อ่ะဟိုစိတ်စိတ်จ้องနေตูเนี่ยဒါยถาบัวย้ายท่าได้เมืองเวမျိုးป่ะလေต้อยင်းลายင်းเนี่ยโหย้ายท่าได้ปုံแบบမျိုးป่ะไอ้นี่หาမျိုးมาဆိုရင်เนี่ยเสี่ยတို့อ่ะလေเอดีมาโหไอ้စိတ်ညိုเนี่ยစိတ်เนี่ยป้องเนี่ยอย่างทันน่ะမျိုးပဲဖြစ်ๆပြီးတော့มาดาမျိုးเปลี่ยนตินยีดาမျိုးป่ะเนาะไอ้อะไรမျိုးลุกลุยายีได้ปะจีก้าบ่มูตีดาป่ะโอเคဟိုဒီမှာဆိုလို့ရှိရင်လေဒါလေးကဆရာရိုက်ထားတာဟိုကလေဟိုတရက်ဦးကပေါ့ဟိုမန္တလေးကနေတရက်ဦးလေးစိတ်ပေါ့နော်လေးစိတ်ကိုသွားရင်လမ်းမှာရှိတဲ့အဲတမုတ်ချွေကူကြီးဖရားဆိုအဲဖရားပေါ့အဲတုန်းအပေါ်တက်လို့ရသေးတယ်အဲတုန်းကဟိုကလောက်ပေါ့2009လောက်ပေါ့အဲဖရားလည်းစပေါ်တော်မူဖရားခေါ်တာပေါ့လေသူကအဲပကံခစ်ကဖရားကိုပင်းရခစ်ကောင်းမှုရှင်သူကအပေါ်ကနေထက်ငုံပြီးတဲတာပေါ့ကငုံမိတယ်ွာတဲ့ကကြာတဲ့ခါကျတော့သူကလေဟိုမြေကြီးကုန်းမှုကုန်းမှုမှုလို့ဖြစ်သွားတာအဲထဲမှာမမြင်ရတော့အဲ့ပေါ်မှာအစ်ပင်တွေပါပြီးပေါက်ပြီးပြီးတော့မှအဲ့ဒီအမှတ်တမဲအဲ့ဒီအပေါ်ကဟိုနည်းနည်းပြိုကျသွားတာပါအောက်မှာဖျားတစ်ခုထွက်လာသေးတယ်ပေါ့လေအစ်တိုင်းမှာအဲ့ဒီတော့အဲ့ပေါ်တက်လို့ရတယ်သူကပကံခေနောက်မိုင်းပေါ့အဲ့ကနေရိုက်တာအဲ့ပြောချင်တာဒီမှာဆိုရင်လေဟို underpainting method နဲ့ရည်လို့လိုက်တယ်အောက်မှာလေဟိုဘန်စီယနာလို့အယောင်မျိုးခံပြီးတော့ဒီအယောင်တွေပြန်တင်ရေးတာမျိုးပေါ့နော်အဲ့ဆိုအယောင်အားတွေပိုကောင်းတယ်ပေါ့နော်အဲ့လိုမျိုးသူကအယောင်ဟိုအပူသဘောလဲပိုပေါ်တယ်ပေါ့နော်အဲ့လိုမျိုးလေးတွေပေါ့နော်ဒါဆိုရင်လည်းခုနကလိုပေါ့ဒီခုနကလိုဒီအပူယောင်ပေါ့အဲစီယန်နာတို့အမ်ဘာတို့အုပ်စုတို့နော်အဲဟိုကင်မရာရပါမယ်နော်အဲ့ဒါတော့ဒီမှာမြင်ရပါနော်အဲ့တော့အဲ့လိုမျိုးအယောင်ခံရတဲ့အခါမှာတော့ပုံသေးတော့မဟုတ်ဘူးနော်ပုံသေးတော့မဟုတ်ဘူးနော်ပုံသေးတော့မဟုတ်ဘူးကိုကကိုရေးမဲ့ပကြီးကညကားလားညကားဆိုရင်တော့အဲဆရာတို့ကလေအဲ့ဒီအော်ဒီလိုပေါ့အနက်ပြလိုမျိုးပေါ့နော်အပြာအရင်ကလေးလိုမျိုးအံပြီးတော့မှပြန်ဖို့ရေးတာမျိုးပေါ့နော်အဲအဲ့ဒါမျိုးပါပေါ့လေနော်အဲဒါလေးတွေကိုဆရာတို့ကဟိုဖြစ်ဟိုတည်တာပို့ပေါ့နော်နော်ဒီမှာဒါနမူနာပုံလေးတွေပေါ့နော်နမူနာပုံလေးတွေဒါအဲ့တော့နော်
ရှိပိုင်းမှာဟို knowledge ဘိုင်းနေတော့ဆရာစရေးရေးပြီးတင်ပေးပါမယ်เนาะဖြည်းဖြည်းချင်းအဲဟိုအရင်တော့လို့ဘယ်မှမသွားဘဲနဲ့အိမ်မှာထိုင်ရင်းတော့နေ့တစ်ဝက်လောက်ဆိုရင်တော့ပြီးပါတယ်အဲ့လိုကိစ္စများတဲ့ခါကျတနေ့ကုန်ဖြစ်သွားပါလေเนาะအဲ့တော့ဒီလိုပုံမျိုးပေါ့เนาะမပင်ထောက်လိုက်မရဘူးเนาะနော်အဲဟုတ်ပြီနော်အဲ့တော့ဒီမှာဆရာဟိုဒီ Facebook သီးသီးမှပဲညှစ်ထားတယ်ဆရာတက်နိုင်တယ်လို့တင်နန်းသားရေးတာနဲ့အတူတူလိုက်ရေးလို့ဟောဖြစ်လို့အောင်လေဆရာကြတော့ဆေးကောင်းဆုံးလို့အဲ့လိုမျိုးဖြစ်မှာဆိုလို့လေနော်ဒါ Facebook ဟိုပါပဲဒါတော့ဆရာမှရှိတဲ့အကြောင်းနဲ့အကုန်ညှစ်ထားတာပေါ့လေအဲဒီဘက်ကတော့ဟိုအေးအေးရောင်အုပ်စုပေါ့ဒီမှာအဖြူပေါ့အဖြူထည့်ခြင်းနဲ့အဲဒီဟိုပါပေါ့ဒါဟိုလီမွန်ပေါ့ဒါဟို line screen ပေါ့နော်အဲဒါကဟွာတဲ့နဲ့ yellow orange နဲ့ yellow ochre ဒီဘက်ကအစိမ့်နဲ့အဝါနဲ့အပြာနဲ့ပေါ့လေဒီဘက်အပြာအုပ်စုဒီဘက်ကအညိုအုပ်စုဒီဘက်အပူရောင်အုပ်စုပေါ့ဒီမှာ gray နဲ့ဟွာတော့အလယ်မှာထားထားတယ်ပေါ့နော်ဒီဘက်ဆုံးမှာအဖြူပေါ့နော်အဲ့တော့ဟိုဆေးရောင်ကတော့ဟိုဒီလိုနည်းနည်းပြည့်ပြည့်တဲ့ခါကျတော့ဒီဟာနဲ့ဟိုအုပ်ထားတဲ့ခါကျတော့သူကလေမတလက်တော့မချောက်ဘူးလေဒါပေမဲ့ပြန်ဖွင့်ပြီးတော့ဆရာအဲ့ဒါလေးကိုတစ်ခါတည်းပဲဟိုကြည့်မြုပ်နဲ့လေဒီဟာလေးနဲ့တခါတည်းပြန်ဆေးလိုက်တယ်ဗောဒီမှာပိတ်လိုက်တဲ့ခါကျတော့ဒီမှာလည်းဆေးတွေကိုပေးတာဗောအဲ့ဒါလေးတော့သူဆေးမချောက်ခင်တခါတည်းအဲ့လိုပြန်ဆေးလိုက်တာဗောနော်နော်အဲ့တော့ဟုတ်ပြီနော်ရတယ်ရဟိုတနေ့ကဒီသေးရတယ်ဒုတိယဖိုင်ကနှစ်ပိုင်းပိုင်းအောင်မယ်အဲ့ဒါကြောင့်ဆရာမတင်ပေးရသေးတယ် 2.5 kg လာမေးတော့ကြီးသွားတယ်ဟိုနေ့က3နိုင်ကျော်ကြီးပြအဲ့ဒါကြောင့်မတင်ပေးရသေးတယ်အဲ့တော့ဒီမှာဖြဆိစ်ုရပင်ါလည်းစေ။နော်အဲ့ဒါလေးပြန်တင်မယ်နှစ်ပိုင်းပိုင်းအောင်အဲ့တော့ဒီမှာလည်းဒီလိုပဲပေါ့ဆရာတို့ကဟိုဒီလိုမျိုးဟိုဒီဟိုပေါ့ဒီ yellow ochre နဲ့ဟိုဟာနဲ့ tap green နဲ့ဟာမျိုးခံလဲရတယ်ဟိုပြီးတော့မှဒီအရောင်တွေပြန်ပြီးတော့လေပြန်တင်ရေးတာပေါ့နော်အဲ့လိုပုံစံမျိုးပေါ့အဲဒီမှာဆိုလို့ရှိရင်လည်းဆရာတို့ကလေဒီလိုဟိုလိန်မော်လိုမျိုးဟေးဒီလိုလိမ္မော်လိုအယောင်ကလေးလေးပြန်ဟွာလို့တဲ့ခါကျဒီအောက်မှာဒီလိုဟာမျိုးလေးမှကျတော့သူကလေအောက်ခံအယောင်ရဲ့ပြန်ကန်ပြီးတော့ပုံမှာတက်ရောက်မှုရှိတယ်သူကရေသေးနဲ့တော့မတူဘူးเนาะအဲ့လိုပုံစံဒါဆရာပုံလေးတွေယူရတာဒီမှာဆိုရင်လည်းဒါကတော့ဟိုပါပကြီကားပါပဲเนาะပြပါပကြီကားပဲဆရာအဲ့ဒါလေးဟိုဒီလိုသင်တန်းမှာရေးပြအောင်လို့ကြိုက်လို့เนาะအဲဒီမှာဆိုလို့ရှိရင်လည်းဆရာတို့ကဒီလိုမျိုးဟိုဒီလိုမယန်းလိုဟာမျိုးဟိုเนาะအဲဒါမှမဟုတ်လေဒီလိုဟိုပါပေါ့ဒီလိုအပူရောင်ခံလိုက်လည်းရပြီးတော့မှအယောင်ပြန်တင်ရပေါ့ဒီအယောင်အဲ့ဒါမှ तू ကတချို့ဟာဒီ background အယောင်နေအယောင်နေပါပါလေးကြီးလိုက်ရင်အောက်ကအယောင်လည်း तू ကပြန်ပေါ့ပေါင်းသွားတာမျိုးလေเนาะအဲ့လိုမျိုးပေါ့ underpainting ရေးနေရเนาะအဲဒီမှာဆိုလို့ရှိရင်လည်းဒါလေးတွေကเนาะအဲ့တော့ဒီဟာကဒီ acrylic ကဒီ online ကဒါပထမဆုံးဟိုဖြစ်တဲ့အတွက်ကြောင့်ဆရာပြောသလိုပါပဲဆရာတပတ်နှစ်ရက်ပဲသွားမယ်နောက်ပိုင်းကျမှလို့အမှ3ရက်သွားမယ်ဆရာပြောတဲ့အဲနော်ရက်30နာရီ60ပေါ့အနည်းဆုံးပြောတာမီနီမမ်ပြောတာပေါ့နော်အဲဆရာအဲ့လိုသင်ပေးသွားပါမယ်နော်အဲ့လိုစိတ်ရှိနေနောက်ပြီးတော့တခုကောင်းတာတော့သင်တန်းသားတွေအတွက်ကျမ်းမှဟိုအချိန်တော့ရပေါ့တိတ်ပြီးတော့ rest မဖြစ်ဘူးပေါ့လေဒါပေမဲ့အချိန်ရတယ်ဆိုပြီးပြန်တယ်ဆရာဟိုသင်တန်းသားတွေရဲ့တဘာဝနည်းနည်းရက်ဝေးဝိုင်းတယ်ဟိုမီးဝေးချိတ်ပမာပေါ့လေဟိုမိဝါးမှလည်းကြောက်တယ်ခါကြတော့လေဟိုအလုပ်တစ်ဖက်နဲ့တူတယ်ဟိုဂျားထဲမှာရက်ချားများလဲမရေးပြေအရင်ကိုတပည့်ဟောင်းနေရတာသိတယ်တော့တွန်းပေးနိုင်မှာတော့ကကြားတာနော်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းဆရာတို့ကလေဟိုအဲဒီလိုမျိုးဟွာပေါ့နော်အယောင်ခံမယ်ဆိုလို့ရှိရင်နော်ဒီလိုအပြာခံလိုက်လဲရတာအပြာတွေကမှဒါတွေပြန်ပြီးတော့တင်ပြန်ဖောက်ယူပြန်တင်ယူပေါ့နော်အဲ့လိုအယောင်တယောင်ဒီတည်းကဘယ်လိုအယောင်ခံမလဲဆိုတာပကြီကားပေါ်မူတည်တယ်နော်အဲ့တော့ဟိုဆရာတို့ဒီမှာကတော့ဆရာလေးတိတ်ကဘယ်ရောက်လာနေမှာတိတ်ကလေဟိုပကြီသုံးနဲ့တိတ်သုံးနေရမလို့ဟုတ်လားသူကလေဒါဟိုကမ်ဘတ်ဆိုတော့ဒီလိုစက်ခုဟိုတိတ်တွေဆိုရပါတယ်နော်ဒီမှာလေဒီစက်ခုတိတ်ဆိုရတယ်နော်
ဒီလိုစက်ကူတိတ်ဆိုရတယ်ဘာလို့ဆိုတော့ तू ကရေသေးစက်ကူကြတော့နည်းနည်းလေးဟိုဟာဖြစ်တာကိုဒီမှာဆိုဒါတော့ဒါဟိုအခိုင်နဲ့သူစီသေးရေစက်ကူနော်ဒါပေမဲ့ तू ကနည်းနည်းကြစ်တယ်လေပြန်မပါဘူးရတယ်ဒီဒီရိုးရိုးတိတ်ကြတော့စက်ကူတိတ်ကြတော့ဆရာတို့ကဟိုဟာမှာရေးလို့မရဘူးပကြီးဒီသေးမှာတုံးလို့မရအောင်အရန်စိကအားများလို့ဒီတိတ်တောင်နည်းနည်းလေးဟိုဒီအဝါတောင်လေနည်းနည်းလေးစီးတယ်ဆရာကြည့်တာလေနည်းနည်းလေးပါဖြစ်ချင်တယ်အဲ့တော့အရင်စင်းရင်တော့လေဒီတက်သားလိုဟာမျိုးမှာတစင်ကပ်ပလိုက်နည်းနည်းစီးရအာရော့သွားတော့နော်မဖြစ်မနေဆိုလို့ရှင်အဲ့တော့ဆရာတို့ဒီမှာစုတ်တံပေါ့နော်စုတ်တံစုတ်တံဆရာဟောလေပုံပုံလေးတပုံကြီးရေးပြမယ်ပေါ့နော်ဒါတော့သူကတော့ရိုးရိုးဟွာဟွာဟွာဒီတိတ်ဟွာပါဒါလဲကတ်တော့ကတ်တာရှိတဲ့တိတ်နဲ့အရင်ကတ်ထားနော်ကဲရုပ်ပြီးကြတဲ့နေ့ဆက်ရနေအစပြုတာပေါ့နော်ဒီနေ့ကတော့အချိန်ယူပြီပေါ့နော်အတဖြည်းဖြည်းအချိန်တင်ပါမယ်ဒီနေ့ရှိတဲ့တိတ်နဲ့ပဲကတ်လိုက်ပါအောင်နော်ဒါကတော့ဟိုကသူကတော့ဟိုဘက်ဒီဘက်မရှိပါဘူးဟုတ်လားဒီဖက်ခုကတော့လေဆရာလည်းဒါဟိုတော်တော်ကိုမကြီးတာခိုင်းလေးမကြီးတာ၃နှစ်နဲ့အထက်ပေါ့လေအဲ့တော့နှစ်ခွဲလောက်ရှိပြီထင်ပါလားအကြောင်းကြောင်းကြောင်းမရေးပြဘူးခုလဲဟိုတင်ရင်းနဲ့အဲ့တော့နောက်ခိုင်းလေးရေးဖို့ဒီမှာဟွာလေးအောင်အကုန်လုံးတော်တော်လေးပြန်စုစည်းနေရတာပေါ့နော်စိတ်ကောလူပေါ့ပြန်ပြီးတော့ကိုယ့်ဟန်ကိုယ်ကလုပ်နေရတာပေါ့နော်အဲ့တော့ခိုင်းနဲ့ပတ်သက်တဲ့စာလေးလေဆရာဒီကြားထဲမှာနော်ဘက်မှာနေတော့နှစ်ပုတ်လောက်တော့တင်ပြအောင်တင်ပါမယ်ကိုယ်တင်ဖို့လောက်ရမယ်ဆိုတော့လေဟိုဘာပဲဖြစ်ဖြစ်ကိုကပို့လုတ်ဖြစ်သွားပါတွန်းအားတစ်ခုရှိတာပေါ့နော်တွန်းအားတော့လူတယ်မဟုတ်ရင်ရပါသေးတယ်သူလူရတယ်ရပါသေးတယ်ရတဲ့လောက်ရရတဲ့လောက်ပေါ့လေလူသဘာဝပေါ့ရပါသေးတယ်မရတော့ဘူးဒီခဏအဲ့ဒါလုပ်ရင်တော့ညာအဲ့လိုဆက်လိုက်တက်တော့နေတည်လိုက်မယ်တခုပေါ့ရက်တော့နေတကယ်တည်ကန်နီးကြမှသာဖြတ်ကြနော်အဲ့လိုတဘာဝအဲ့လိုရှိတာပေါ့နော်အဲ့တော့လေအဲ့တော့ဆရာဒီမှာဟိုပါလေနော်ဒီမှာပုံလေးတခုအရင်ပုံလေးနဲ့ပဲစလိုက်တာပေါ့နော်အဲ့တော့ဒီမှာစီးသက်ပြားတော့ဆရာဒီမှာဒီမှာနည်းနည်းခက်ကြီးကြီးတုံးထားတယ်နော်အကြောင်းများများဟိုဆက်ပြအောင်လို့အဲ့တော့အဖြူပေါ့နောက်ဆေးသက်ခွက်ကလည်းကြီးသေးလို့ပါပဲဒါကတော့ဆေးမလီအောင်ပေါ့လေဆရာတို့ကအခုပကြီကအကြီးလဲရေးမှာမဟုတ်သင်္နန်းသားတွေလည်းဆေးလည်းတိတ်လေဟိုအကောင်းနေပါလေတိတ်ဟွာကြီးအာယုံမများပါနဲ့ဘူးနော်ဆရာတို့ကလေ့ကျင့်မှာပဲလေနော်ကျန်တာတွေကဖြည်းဖြည်းသွားလို့ရပါတယ်လေ့ကျင့်မှာဆိုတော့ဆရာတို့ကဟိုဒီတုံယုံတန်ဟိုလေ့ကျင့်မှုဆေးတွေအများကြီးရှိပါတယ်နော်အဲ့ဒါနဲ့ပဲဟိုတွားလို့ရပါတယ်เนาะအဲ့တော့ဒီအဖြူပေါ့เนาะခိုင်းတဲ့ကအဖြူသုံးဝင်းရှိတာပေါ့เนาะအဖြူသုံးဝင်းရှိတော့ဆရာတို့ကဒီအဖြူကိုเนาะအဲ့တော့စုတ်တံကတော့သူကသူကရေနဲ့ဆိုတော့သူကဆေးရတော့လွယ်ပါတယ်เนาะအဲ့တော့ဆရာတို့ကအဖြူကတော့ဗာပဲရေးအဖြူပါတာပေါ့အဲ့တော့အဖြူကတော့ဘူးကြီးွယ်တာပါအဖြူကတော့အများဆုံးကုန်မဲ့အကြောင်းဖြစ်တယ်ပေါ့အဲ့တော့ဆရာတို့ဟိုအနေနဲ့အရင်သွားကြည့်လိုက်အောင်နော်ဒီလို underpainting မှာဒီဒီကအညိုအုပ်စုပေါ့ဒီမှာအဘန်အန်ဘာတို့နော်ဘဘန်စီယာနာတို့ဒီမှာလေးဆရာဒီရှုခင်းလေးပဲအောက်လိုင်းလေးကောက်လိုက်ပါဦးအောက်လိုင်းတော့ဒီမှာတော့ဆက်ဖြူတော့ဆရာခဲတယ်နေပဲဟုတ်ကဲ့နည်းရကောက်လို့ရပါတယ်ဒါပေမဲ့လေဟိုဆရာတို့ပိတ်မှကြဖြတ်လို့မရဘူးဟိုမှားမှာဘူးခဲပြက်နဲ့အဲ့လိုဖြတ်လို့မရဘူးအဲ့ဒါကြောင့်ဟိုအမြေဖြူဟိုအမြေဖြူခဲတို့နော်ဆရာဒီပုံလေးအရင်ရေးပြလိုက်ပါဒီပုံလေးအရင်ရေးပြနော်
အယောင်တဘောလေးနည်းနည်းစမ်းကြည့်တာနော်ဒီနေ့ကတော့ testing ပေါ့နော် testing 1 2 3ပေါ့လားเออเสียนะเนี่ยเนี่ยวานี่จ้ะอ่าโฟกัสกันโฟกัสกันอ่ะรู้เพียงเลยโฟยากัสดีเสีย thank you นะแล้วดีมาโหดีอันดาเพนติ้งโหดาไรเมธอดเนี่ยเนเน่ကြည့်အောင်เนาะဒီဒါအเจ้าอย่างတိတ်မခတ်တဲ့ဟာလေးပေါ့ရောဟိုသင်ကြားတယ်ဆိုတာကတော့ဒီ method တွေ technique တွေ theory ပေါ်မှာအခြေပြုပြီးတော့ဟိုဘာကြောင့်ရေးတယ်ဆိုတာကိုရှင်းပြတာပါပဲဘာကြည့်ရေးတယ်ဆိုတာကတော့ပကြည်ဆွဲတယ်ရေးတယ်ဆိုတာတော့ဘာကြည့်ဘာလို့လဲတင်တယ်ရေးပြမှာပါပဲနော်အဲမဲ့ဟိုရေးတယ်ဆိုတဲ့အဓိပ္ပာယ်မှာအမျိုးမျိုးရှိတာပေါ့နော်ဟိုသင်ကြားပြသတယ်ဆိုတဲ့နေရာမှာတော့ဒီ cause and effect ကအရေးကြီးတာပေါ့ဒီဒီတစ်ခေါက်လောက်ပါပြီးရင်ဆရာလေဒီခိုင်းနဲ့ပတ်သက်ပြီးသင်ယူလေးတွေတော်တော်ပြူပြူဖြစ်သွားမှာပါ။အဲဆိုတော့အဲ့လိုပေါ့သင်တန်းရှိတယ်ဆိုတော့ဆရာလေတုံးတိုက်တိုက်ဖတ်အမှန်လေ့လာတာပေါ့နော်။ဒါလေးကအကျမ်းပါပဲ။အဲ့တော့ဆရာတို့ကဒီမှာဆရာသုံးပါလေ။ဟုတ်တယ်နော်နည်းနည်းကြည့်တော့အသေးလေးချလိုက်။အစုတ်တန်လေးကတစ်ချောင်းချင်းလေးဝယ်လို့ရပါတယ်နော်။အဲ့ဟို1000 2000 1000ကျော်နဲ့2000ကျားလောက်ရှိတော့။ဟောဒီဘက်ကဒီဘက်ကဒါဘန်စီယနာတို့ဘန်ဘာရောအန်ဘာအုပ်စုတွေဒါ။အဲ့တော့လေဒီပုံကမိုနိုနဲ့အရင်လုံးလိုက်တော့ခိုင်းလေးအာသာချက်ကသူကအေး6တာအရင်ညံတယ်ပေါ့နော်။အဲ့ခါကျတော့ဟိုနောက်တစ်လောက်အတင်ဖို့မှာသူကတော်တော်အဆင်ပြေတယ်ဒီ7မိနစ်နဲ့နိုင်ခွက်အကြာမှာဟို6တယ်ဒါဒီဦးနဲ့လည်းဆိုင်တာနော်နောက်ခဏလေးကလည်းနည်းနည်းကုန်ကြသေးကတော့များတာပေါ့လေနော်ကုန်ကြသေးဟိုကုန်ရမယ့်ဟာလေးဒီမှာဆရာတို့ကတုံးနေခွဲသွားမယ်လေနော်ဒါကြောင့်ဆရာကဒီဟို online သင်တန်းမှာတော့ဆရာလေးအရင်စီကံကြီးမတင်းကျပ်ဘူးဆောက်ဆိုတော့ကိုဒီမှာတချို့လဲအခုချိန်လေးအိမ်ပြန်မရောက်သေးလမ်းမှာပေါ့နော်ဒီလိုမျိုးပဲအိမ်ပြန်တော့လဲဟိုကြီးပန်းကြီးနဲ့မကြည့်နိုင်သေးတာအမျိုးမျိုးရှိနိုင်တာပေါ့လေနော်ဒါပေမဲ့အခုဆရာလုံးမဲ့ပြပွဲလို့ဟာမျိုးတော့ဆရာတော့တော်တော်တစိမ့်ပြီးတစိမ့်တော့ဆရာတော်တော်ဟိုတင်းကျပ်သွားမှာပေါ့နော်ဒီမြင်အတိတ်တွေလာမှာပေါ့နော်။နော်ဒီဟွာအုပ်စုပဲ။ဟုတ်ကဲ့။ကျေးဇူးပါဆရာ။အဲ့ဟိုဒီနေ့တကြိမ်တွေးလိုက်တော့ဆရာနည်းနည်းလေးပါလေ rules and regulation တော့လောဆရာနည်းနည်းထုတ်ပြန်ပေးပါနော်။ဟုတ်ကဲ့ပါဗျာ။နည်းတစင်တစ်ခု။ဆရာ။ဟုတ်ကဲ့။ဆရာအဲ့တော့ဟိုတမီးတို့ရေးစေးမှဆိုရင်ပေါ့နော်အဲဟိုဖြော်နီးနဲ့အခုဖြော်နီးနဲ့ဘာကွာလဲဆရာဒါသူကတော့ဒီမှာဆရာအဖြူလဲပါတယ်နောက်ဆေးရဲ့လို့ပါပါလေးမဟုတ်ဘူးလေနောက်ရေးသေးလို့ရေးချင်းမပါဘူးလေနော်ရေးချင်းမပါဘူးသီးထူထူရေးရတာဟုတ်ဒီဥစ္စာတော့ဒီဆရာဒီဘန်းစီယာနဲ့လည်းဘန်းအန်ပါပေါ့နော်အဖြူနဲ့ရောပြီးတော့ဟိုအဖြူကတော့ပါတယ်နော်ဘက်ဆက်ဟိုဒီဒိုင်ရိုက်ကြီးရဲ့ဟွာတော့လေတချို့လေဟိုလေဟိုလိုင်းမကောင်းလို့ဘာညာဒီတိုင်းဒိုင်ရိုက်မေးရမှာမမေးချင်တာတော့အာနာတို့ဆိုရင်စာလေးရေးပြီးတော့မေးလိုက်ပါနော်ဒီထဲမှာတယောက်ကဖတ်ပြပါလိမ့်ဟိုလူအခုကအဖြူနဲ့ရောတာလားဆရာအဖြူနဲ့ရောရတယ်ဟွာဒီရတာဒီ VR ပေါ့လေဒီ TV ခရိုင်တာကတော့သူကအယောင်နှုတ်ဖို့အတွက်အဖြူကတော့အများတန်းပါတယ်အဲကြောင့်အဖြူကအများဆုံးကုန်တယ်ဟုတ်လားနော်ဟုတ်ကဲ့ပါဗျာနော်အဲလိုင်းတော့ကောက်ပါတော့ဟုတ်ကဲ့ဟုတ်ကဲ့
ဒီကလေဆရာဘက်ကလိုင်းကောင်းအဆင်ပြေဘူးလို့အဲ့ဒါဆိုရင် recording ကောင်းကောင်းရပြန်ကြည့်လို့ရကိုဘက်ကမကောင်းပြောပါကြပါဗျာနော်အဲ့တော့ဒီမှာဆရာအခုတော့ဒီမှာတောင်းနေတဲ့အရင်ရေးလိုက်အောင်မယ်ပြီးတော့မှဟိုဟာလေးနည်းနည်းဒီမှာအဖြူနဲ့ထပ်ထည့်မယ်ဒါဟွာပေါ့ဟုတ်ကဲ့ပါဒီ underpainting method ပဲဒါမှမဟုတ်ဒါတိုင်း method ပေါ့ဟိုအကြောင်တရားတုတ်ထားတာမဟုတ်ဘူးဟုတ်ကဲ့ပါကြာဟုတ်ကဲ့ပါနော်ဒီအညူတရားဆိုရနဲ့ဟုတ်ကဲ့ဒါဟိုဒါကြီးကတော့တော်တော်များများရေးကြတယ်ဟွာနီးပါပဲနော်ဟိုဒါမျိုးကြီးတာလည်းဟိုစရေးတဲ့သူတွေအတွက်လည်းလေလွယ်ကူတယ်ဆိုပြီးတော့မှအယောင်ပြန်ပြန်ဆိုးလိုက်တဲ့ glazing လုပ်တဲ့နီးပေါ့ဟုတ်ပြဆရာဟိုစားဟိုဘောနော်တုံးတွေကိုခွဲသွားဆိုတော့ရှေ့ကတုံးကိုလိုချင်နောက်ကတုံးကိုကြာရင်ဟိုကအဖြူနည်းနည်းလျှော့လိုက်တာပေါ့အဲ့လိုမျိုးသဘောမျိုးနဲ့သွားပေါ့အဲ့လိုလားပေါ့နုကျင်တော့အဖြူများများထဲပေါ့ဒါပဲပေါ့နော်တော်တော်ဆယ်တော့လေဒီမှာဒီဟာနုကျင်ဖြစ်ရင်ရင့်ကျင်အဖြူနည်းနည်းထဲအဲ့လိုမျိုးသနဘုောနရဲ့တော့သွားတာပေါ့နနဲ့ော်ဆရာနဲ့ဒီပေါ့နော်ရင်းနဲ့ဒီအညူအုပ်စုထဲပေါ့နော်อ๋อโอเคสิอ่ะดีมไาดก้เสียเดสีีมยามากวยได้กูกวยไปมาดีมาชี้เนาะ Excuse you, I should talk to you. See ya. ဟိုစမောင်လေးဟိုလေးတယောက်ကနဲ့အတန်ဖွင့်ထားလို့ဆရာอ๋သူ့ကိုอပိတ်ခိုင်းမရ๋อโอเคเนาะဟိုလေเสียတို့อ่ะလေဟိုกูကြည့်တယ်ได้ยายကြည့်တယ်သူတွေရောနောက်มาเปลี่ยนကြည့်ဆိုนี่เปลี่ยนကြည့်လို့ကို repeat เปลี่ยนပြီးတော့ကြည့်တဲ့ခါကျရင်အတန်အနှောင့်အယှက်လေးမပေါအောင်ပေါ့เนาะဟွာလေးတွေကိုရဲ့ဟွာလေးတွေအတန်ဟွာလေးတွေကိုပိတ်ထားပေးပေါ့နော်မေးတဲ့အချိန်ဖွင့်ပေါ့နော်မေးလို့ချင်းပြန်ပိတ်ထားပေါ့ဟုတ်ရင်သူကလေတန်လေးပါတဲ့ခါကျတော့ပြန်ကြည့်တဲ့ခါလည်းအဆင်မပြေဘူးဒါဆရာတို့ကဒီမှာရှင်းတယ်လေရှင်းတဲ့ခါကျဒီမှာခုနကဒီအညိုနဲ့ဟွာနဲ့သွားတာပေါ့နော်ညစီဘူးကလည်းဒီလိုအကြီးကားအကြီးဆိုတော့ပဲရမလဲနော်ဆရာတို့ကအကြီးကြီးမှမဟုတ်လေခုမှစတာဆိုတော့နော်ဒီလို A4 size ပေါ့နော်ဒါ A4 ပေါ့နော်ဘောဆိုင်ဒါမှမဟုတ်လေသူထက်နည်းနည်းကြီးရင်လည်းကြီးမှာပေါ့အဲ့လောက်ပဲပေါ့လေအဲ့လောက်ပဲသွားကြရအောင်အဲ့ခါကျတော့ဟိုမှာမဆက်တဲ့နော်ဒီသက်ကွာဒီပဲဟုတ်ဒါအဖြူလျှော့ပြီးထပ်တင်တာပေါ့နော်ဆရာဒါပေါ့ဒါပေါ့ဒီမှာကျတော့ဆရာအဖြူသိမ့်မပါဘူးလေမပါဘူးနော်အဖြူမပါဘဲနဲ့ဒီအညူပေါ့ဟို raw and bar တင်ဒါအရင်ဆုံးပါလေ raw and bar တဲ့ raw and bar ပူရင်နော်ဒါဒီမှာသုံးတဲ့အရင်ဆုံးအကြောင်းပေါ့နော်အဲ့တော့ဆရာဟိုပေါ့ဒီသဘောပေါက်အောင်နားလည်လွယ်အောင်ဆရာသင်ပေးမှာပါနော်သင်ပြီးသင်ပေါ့ဒီ theory တွေ technique တွေ theory အခြေခံဒီ method တွေပေါ့နော်ဒါဆရာမှန်တာတော့ခုနကလိုပေါ့ဆရာတဲ့ဘက်ကို2ရက်လောလောဆယ်ပေါ့လေ2ရက်နဲ့ပဲသွားမယ်ဆိုတော့ဒီတင်တဲ့လီလာလောက်တော့ဖြစ်သွားမှာပေါ့လေနော်ဒါမဲ့ဟိုဆရာဆရာဆိုရင်ဆေးဖြော်တဲ့အချိန်ကျရင်စုတ်တောင်ရေလေးတစ်စက်မှမထီးဘူးဆရာအမဟုတ်သူကရေကဟိုလူအံ့တော့တို့တာပေါ့ရေသေးလို့ရေအများကြီးတော့မတို့ဘူးလေနော်အာဟုတ်အဲ့ဒါဖြိုးအလွယ်အောင်တော့နည်းနည်းစုတ်တန်လေးလိုနည်းရေတောက်တယ်အဲ့လိုသဘောမျိုးဟုတ်ကျောင်းလွယ်အောင်တော့ရေဦးဒီမှာအခုတို့တယ်ပေါ့သေးကိုချဲဖို့အတွက်တမီးဟုတ်တမီးတို့ရေစင်းမှဆိုရင်အဲ့လိုဖြောပြသားလို့ဆေးယူဆေးမယူခင်ဆိုတာဆာရွက်ပေါ်မချခင်အာတပတ်ဟိုစွတ်ကြံမှာခဏချတယ်လို့သူမျိုးကချစရာမလိုတန်တန်တန်ဟိုလာလာအဲ့လိုမျိုးသဘောမျိုးเนาะဆရာဟုတ်တယ်ဒါပေါ့ကိုကမလူအန်တိုက်ရိုက်ဟိုလုပ်ရုံပဲပေါ့ဟိုမှာတော့ဟိုဟိုမှာတော့လေဒီအဝိစမှာတို့တယ်ဆိုတာသူရေချင်းကိုချိန်တာဟုတ်ဟုတ်လားအာဟုတ်ကဲ့ဆရာရေချင်းကိုချိန်တာဒီမှာဟုတ်ကြည့်သေးရလွယ်ပြီကျန်တဲ့မီဒီယမ်မှာရေချိန်ဆိုတာမပါဘူးလေဒါပေမဲ့ acrylic ကိုလည်းရေသေးလို့မျိုးကြီးလို့ကြရတယ်နော် acrylic ကကျန်တဲ့မီဒီယမ်နဲ့တူပပြီးရေလို့ရတဲ့မီဒီယမ်နဲ့နောက်ရေသေးလို့လည်းမျောရေပြပါမယ်ဆိုတော့ပါပါဆိုအဲ့လိုလေရရရတယ်ဟုတ်ဆရာဟိုနီးဆရာလုံနေနီးကိုမေးကြည့်ရပါဆရာဟုတ် thank you ပါဆရာဟုတ်မှာတော့ဟောပဲအဖြူနဲ့ဟောလောက်သွားတာပဲရေအများကြီးမတုံရေသေးနဲ့မတူဘူးနော် okay ပါဆရာအဲ့တော့အခုကတချို့ကလည်းဟိုဝတာကလာအခုမှပြောင်းနေဆိုတော့လေဝတာကလာနေဟိုအခန်းလေးအိမ်ပြောင်းတယ်လို့ပေါ့နော်နည်းနည်းအသားမကျချင်ပါပေါ့နော်မကျတော့လေမိခိုးနေရများမယ်ပေါ့နော်ဟုတ်ကဲ့ပါဆရာ
ခုသူကဩဒါလေးဆိုရင်ဒီမှာ6သွားတယ်သူကအခိုင်အမာအားသာကြတယ်ဆိုချက်ချင်း6တယ်သူကဒါကြတော့လေအဲ့ဒီ6အ6ဒီ6တာအဲ့လိုအញ្ញမ်းမြန်တဲ့အတွက်ကိုအကြောင်းနေရောဆက်တဲ့နေရာမှာသူကသိပ်ပြီးတော့ဒီ blending mixing လုပ်လို့အချိန်သိပ်မရဘူးအဲ့လိုကသူကရှိတာပေါ့လေနော်အဲ့ဒါကြောင့်ဒီအ6မြန်တာကောင်းတယ်လို့မျိုးအကြမကောင်းတာလည်းရှိတာပေါ့နော်သူကနုတယ်လေနော်သူကရင့်တယ်သူကကြတော့ဒီနှစ်ခုကြားထဲမှာရှိတာပေါ့နော်အဲ့ဒါကိုအဖြူနဲ့ရောပြီးပြန်ချိန်ပါแล้วที่มาอผู่ป่าบ่เนาะทีว่าอะยินลงมาတော့ไม่ป่าอูบ่เลยเดี๋ยวโหเตี่ยวก็โหว่าบ่เสียว่านี่มาตินน่ะแล้วอีนี้มายีนเนี่ยไลน์เปี่ยวตัวแล้วก็เลิกอ่ะมั้ยแล้วทีนี้อีนี้ก็ไม่เปี่ยวอูซีเนเน่เมียตาแล้วพิมพ์เลยจ้ะว่าเสียอันนี้อะไรမျိုးจ้ะเราบ่เนาะตะမျိုးส่วนยิงနေရောင်ကဒီကိုဖျားထွက်နေတော့ဒီအရာကြားရတဲ့အတွက်ကြောင့်မလို့သူ့ကိုစက်ရင်တမီးတော့အဝါပေါ့နော်အဝါနည်းနည်းရေလိုဩကာတွေပဲခံပေးရတယ်ဆရာရည်စည်းမှာသူကြတော့အပေါ်ကပြန်အောင်မှာပေါ့နဟော်ုတ်တတယ်ဘောအဲ့လိုလားဟုတ်တယ်ဟုတ်တယ်သူကโอเคဒီမှာကြားရဆရာနည်းနည်းရည်ကျဲကျဲနဲ့သုံးမယ်နော်ဆရာတို့ဟုတ်ကပြီဆရာဟိုရည်သေးမှာဟိုဆရာအရင်လည်းပြောဦးပါလေ तू ကရည်သေးရကြတော့လေ तू ကပါလဲဆိုတော့ဟိုဒီနေချာနဲ့ तू ကပြောင်းမြန်ပေါ့နော်အလင်းကျတယ်ဆိုတာအလင်းဆိုတာအရာဝတ္ထုရဲ့အပေါ်ကလေဒီစီးမှာခြံခဲ့တယ်ဆိုတာလေယာဉ်သဘောအရကြည့်မယ်ဆိုရင် तू ကအဲ့အဖြူခြံခဲ့တယ်ဆိုပါဆိုအဲ့အဖြူကလေယာဉ်သဘောရဲ့အောက်ကိုရောက်သွားတာလေအဲ့တော့ဟိုသဘာဝနဲ့ပြောင်းပြန်ဖြစ်နေတာပေါ့သူ့မီဒီယံသဘာဝကလေကျန်တဲ့မီဒီယံကတော့အဖြူတင်ရေးတာဖြစ်တဲ့အတွက်ကြောင့်အဲ့သဘောမျိုးမဖြစ်ဘူးဒါကြောင့်ရည်သေးကိုဘာကြောင့်အရင်တင်ရလဲဆိုတော့ရည်သေးကကျန်တဲ့မီဒီယံနေနဲ့မတူပဲသူကတဘာသာတက်တက်ဖြစ်နေတယ်သူ့ရဲ့ဟိုရည်နီတွေးနီးရလေဥမာစီသေးတင်နဲ့အခက်လေးတင်နဲ့ရည်သေးတင်နဲ့ပက်စတယ်ရည်တယ်သဘောတဘာဝအကုန်အတူတူပဲနည်းနည်းလေးသာကွဲကြတာလေဒီအဖြူသုံးပြီးတော့ခြံပြီးတော့ရေးတဲ့တဘာဝအတူတူပဲအဲ့ထဲမှာလုံးဝတဘာသာကွဲထွက်နေတာရည်သေးနောက်ဆုံးခဲမှာတောင်တူတယ်ခဲမှာလည်းဒီအောက်ခံအညူရောင်ဆက်ကူမှာရင်းဟိုအဖြူတင်ရေးတာတော့ဘာလို့လုပ်လို့ရဟိုမှာကြတော့ဒီဟိုမှာကြတော့လုပ်လို့မရဘူးဒီသေးမှာကြတာလေအဲ့ဒါကြတော့ဟိုစေးတောင်ခဏလေးနေချောက်တယ်ဆိုစုတ်တံမှာရှိရဲ့စေးကြတော့မချောက်အောင်ဘယ်လိုလဲว่าบ่สุดแต่เนี่ยมาတော့ตอนเนี่ยတော့ไม่ชอบที่มาปาๆเลยဆိုတော့လေဟိုยีนี่တော့ยังไม่ชอบป่าวเลยไม่ยีไปแต่เฉยลงยึดท่าอะไรไม่รู้เนาะเลยตัวก็เปลี่ยนตู้ไล่ยีไล่ဆိုတော့ยังไอ้หลูนี่တော့ไม่ชอบที่มาจ้ะတော့โหนี่อหล่าปาๆเลยဆိုတော့ตัวชอบตัวเสียหัวเลยอันน่ะมีတော့ကျွန်တော်ไอ้ไรนี่ตะคู่ဟိုอ่ะสุดแต่อะคู่တော့เสียตะคู่ได้ตรงนะเลยเอ๊ะนั่นนักคู่บ่ดิอีเดฮะนะคู่สรอกไอ้ดีนะคู่อ่ะเสียคณะคณะเล่นเล่นตรงมาวะเนาะโอถ้เาคอย่างเงี้ยตะชู่เสียดีวะไอ้โหลสุดแต่นี่อายีเว้ยเนเน่ไก่หน้าน่ะမျိုးดิถ้าอย่างเงี้ยตื่นปู้เลยเสียได้ล่ะโอเคโอเคบลูดิคณะอันน่ะมีได้หาမျိုးบาเว้ยไม่ชอบอ๋อบลูမျိုးเล่นเลยတော့ไม่ตีดาหมกยีโอแม้ๆตะคาเดซีเซียนซีท่าล่ะล่ะတော့ไม่ตีเนาะเสียเนาะเออตัวว่าบ่เลยตะเกรุกูว่าอาจารย์โหดีปลิ้งตกไปดีสุดแดนเต็ม300ไม่ชื่อส่วนเนาะยีกั่วแท้มาเน็ดท้าไล่ไปยาอ๋อโอเคอ่ะโหยีกั่วอกันตะคู่แท้มาดิไอ้โหลเน็ดโทอ้าเคไปครับอ๋อแต่เจอก็ซวยเลยยีเซ็งๆท่าจ้ะเนี่ยอะยไรีเซต็ังวพี่ก็ซวยไอ้โหลยีไอ้โหลยีเซ็งสุดเลยเอาเปล่าป่ะอ่า
ဟုတ်တယ်ပါပြည်လည်းပြောပါရ Yeah, ပြောသလိုပဲရေစိမ်းထားတယ်တဲ့ဆရာအောရေစိမ်းထားလိုက်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါအတကောယ်င်းသွားတော့အဲ့ဒါပါပဲကိုကဟိုရေးနေတဲ့အခြားကိစ္စပေါ်ထဲမှာဧည့်သည်ရောက်လာပြင်သွားမယ်ဆိုလေရေးသားစိမ်းထားခဲ့လိုက်နော်ဟုသတ်ူလေဆရာပြီးတော့ဆရာဆုတ်တောင်းကြောင်ဆရာဥပမာဒါလို့ဆိုဆရာဆွဲပြီးတော့ဒါရေးစိမ်းထားယူပါခါကြရင်ဒီတိုင်းစိမ်းထားများဘယ်လိုပြန်ထင်းသိမ်းရမလဲဆရာဥပမာဆွဲပြီးတော့ပြန်ပြီးတော့ဆေးပြီးတော့ဘယ်လိုလေးပြန်ထားရလဲမသိဘူးဆရာမဟုတ်ဆုတ်တယ်နဲ့အရင်ပျက်စီးရောဒါဆိုရင်ဝယ်လိုက်တယ်ဝယ်ပြီးတော့ဒါဆွဲဆွဲဆွဲပြီးတော့နောက်ကြရင်ကဒါမေ့မေ့ပါပြီးတော့ပျက်စီးသွားကြရဲအဲ့လိုဖြစ်တယ်တော့ဘယ်လိုပြန်ထင်းသိမ်းထားသေးလဲမသိဘူးဆရာဒီဟိုဘောအခန်းကြီးရေးတဲ့စုပ်တက်နေရတော့လေဆရာတို့ဒီရိုးရိုးဆက်ပြပဲလေဒီဆက်ပြစီတို့ဟာမျိုးလေးနဲ့ပြန်ဆေးပြပေါ့သူကဘာလဲဆိုတော့ဒီစီသေးဟိုအခန်းကြီးစုပ်တက်ရင်တဘာဝကလေဒီစုပ်တက်ကြားထဲမှာဆေးဟိုဆေးကဝင်သွားပြီးတော့အဲ့ကောင်ကမာသွားရင်စုပ်တက်ဖွာသွားဟုတ်ပါကြအဲ့တော့ဟိုဒီကူပေါ့ဒီနေ့ဟွာဖြစ်တယ်ကွာအပြင်ထွက်သွားတယ်နော်နောက်ပြန်ရောက်လာရင်နောက်တစ်ရက်ဆိုရင်တော့အဲ့လိုလေသူကတိတ်ဟုဟတ်ိုပါကြတိတ်မကဟိုကိကိထာမများပါဘူးဒီကိုဘေးစင်မဟုာတ်ပပဲါကလြေတက်ပြဟုလတ်ေပါသေးလိုက်ရင်ဒီဒါတွေကဟိုစုတ်တန်စေးသားတွေသူကထွက်သွားဖို့လိုတာမဟုတ်ရင်သူကများသွားပြန်အဲ့အရင်နားမှာသွားခဲရတယ်သေးရလေသွားခဲကကြာဟုတ်စုပတ်ါကြပါသွားအဲ့ဆိုသုံးလို့မကောင်းတော့ဘူးသူတော့ပြန်သုံးလို့မရတော့ကြာဟိုမအဲ့တော့မဝိုင်းဆိုရင်တော့ပြန်သုံးလို့မရတော့နော်အဲ့တော့စုတ်တံတော့နည်းနည်းလေးသူကဟိုဟွာဖြစ်ပါလေဒီတည့်ရက်လောက်တော့ဘာမှဖြစ်ပါဘူးဒါပေမဲ့အစိမ့်ရေးတဲ့စိမ့်သားဆိုခုနပြောအကြာကြီးပြစ်ထားလို့တော့မကောင်းဘူးနိအဲ့ခါကျရင်ပြန်ဟွာပြန်လုပ်လိုက်ဆရာဟိုတချို့တကြောင်ဆရာအဲ့လိုဆွဲသွားရင်တော့ရေစိုးလေးနဲ့ပတ်ထားရတယ်လို့ဆရာတချို့ဒါမေ့ကြအောင်အင်ရပေေါ်စိအုင်းပလေေါ်းနဲ့ပတ်ထားရပေါ့အင်ပေါ်အင်ပေါ်ဒါကလည်းသူကဟိုအစိုးတက်ချင်းတော့သူကမချောက်ဘူးပေါ့လေနော်ဒါကလည်းဟွာပေါ့ဆရာတို့ကလေယာယီထိမ့်သိမ့်တဲ့သဘောပါပဲဟိုခုနကလိုအဲ့လိုဒီသူဝီလေးနဲ့ပတ်ထားတာဖြစ်ရေစိမ်းထားပြန်ကြာကြာတော့မကောင်းလေကိုကဟွာပေါ့ဟုတ်ကဲ့ပါကြောက်ကြောက်ဒီနေ့ပြင်နောက်နေ့လောက်တော့ဟိုနောက်ပြီးတော့စုတ်တန်အဲ့လိုပေါ့တန်ချင်းရောလုတ်ပေးတာကောင်းတယ်စုတ်တန်ထဲမှာအယောင်မကြံတော့အယောင်စုတ်တန်တန်တာပေါ့ဟုတ်ကဲ့ပါကြောက်ဟုတ်ရှင်စုတ်တအန်ေးပါကြောက်အယောင်အယောင်ပါနေနောက်အယောင်ကြည်ကြည်တန်းတန်းနေကြရင်ဟွာမဖြစ်ဘူးပေါ့အဲ့လိုလည်းရှိပါတယ်ရည်စည်းစုတ်တံလို့အပြင်းကြီးလို့မရဘူးရည်စည်းစုတ်တံရရင်ဒါပဲထထလို့ရတယ်ဒီကေးကတော့အဲ့လိုမပြည့်စည်ဘူးနော်ဒီသေးရဲ့တဘာဝကတော့လေသူကဟိုကြာလို့ခြောက်သွားလဲအဲ့လိုတော့စုတ်တံမပြည့်စည်ဘူးဒီသေးတော့ခရိုင်တော့ပြည့်စည်တယ်ဒီသေးဆိုရင်လည်းတရားတို့ကဟိုရေနံစီလိုဟာမျိုးထဲမှာစိတ်နာရတာပေါ့ဆက်ပြီးတော့ရေးမယ်ဟိုပေါ့ဟိုမဖြစ်သေးဘူးဆိုရင်အဲ့လိုပေါ့တပင်နိုင်ရောဟွာတို့နဲ့အဲ့လိုရေနံစီလိုဟာမျိုးနဲ့စိတ်နာရတယ်ပြီးလို့ရှိရင်တော့အနည်းဆုံးတော့လေတပတ်တစ်ခါလောက်တော့ပြန်ဆေးရတော့မဟုတ်ရင်စုတ်တန်အဟိုအယောင်နေမတန့်တော့ဘူးလေနော်အဲ့တော့ဆရာတို့ဟိုပြေးပြေးချင်းပဲနော်အချိန်ယူသွားကြရအောင်ဒီပါစီဒီရှိမှအရင်ပေါ့ဆရာဒီမှာဒီရောအမ်ပါပေါ့လေအဲ့ဒီအရင်နဲ့လားဒီရှိရတော့ဒီမှာအဖြူမပေါ့ဆရာဆရာဒီကဘေးပတ်ပတ်လေတိတ်မကပ်ဘူးဆရာဆရာပုံပြားပါစေးရမှာပေါ့နော်ဆရာအမှန်မှန်တော့ဆရာခုနလိုလေကပ်ဖို့ဟိုမလုပ်လိုက်တာဒါတော့အခုတော့ထိန်းရေးတာပေါ့လေဒီစကူတိတ်ကပြီးမှချတွေ့လို့ကတ်တော့ကတ်မှာမရအရင်ပေါ့နော်ဒါတော့ဆရာပေါ့မော်တယ်မီယူစတမ်းပေါ်ကြီးရဟုတ်ဆရာဒီမှာလုံးလုံးတယ်တော့ဆရာဒီဟွာပဲဒီတပွဲခုံဆောင်မှာရည်စည်းရည်ဆိုပဲဆရာရည်ပြတာကလားပုံနဲ့တိတ်မကြီးလို့လေညသွားဖြစ်တော့ဟိုရည်စည်းမှာတော့ဒီလိုလေးခက်ဆောင်ဆောင်လေးဆိုပါဖြစ်တယ်ဒီလို Acrylic စီစည်းတွေကတော့ဆရာတို့ကဒီလို easy ပေါ့သုံးချောင်းထောက်ပေါ်မှာဟိုနည်းနည်းခက်ဆောင်ဆောင်လေးပေါ့90ဒီဂရီတော့မဟုတ်ဘူးအဲ့ထက်နည်းနည်းလေးဆောင်ဆောင်လေးအနေထားနဲ့ရေးကြတာနောက်ဖက်ကနည်းနည်းခက်လန်လန်လေးပေါ့လေအဲ့လိုလေးရေးကြဒီမှာတော့ပုံသေးတာလည်းပါတာပေါ့နော်
ဒါလေ့ကျင့်လာတယ်လို့ပြောတော့ဒီမှာကသူကဟုတ်ဆရာဟုတ်ကဲ့ဆရာစေးဆက်ပြလဲအားလုံးပြီးစေးမြန်မြန်စေးချမှအဆင်ပြေပါဘောနော်သူ6တွိုင်းပုံပြားမှာအခုဆရာစေးဆက်ပြမှာကတ်နေမှာဘောနော်ဆရာဟုတ်တယ်ဟုတ်တယ်သူကလေဟိုပြန်စေးချမှအဆင်ပြေအဲ့တော့စေးလို့လွယ်လို့အကောင်းဆုံးကတော့လေဒီသေးဖြစ်ဒီသေးဖြစ်အခက်လေးဖြစ်ဖြစ်အလွယ်ဆုံးကပါလဲဆိုတော့ကြွေပဲဟုတ်လားအဲ့တော့အဲ့နာအဲ့ဒီဟိုပေါ့ဂျပန်ကြားဆိုင်အဲ့လိုကြွေခွက်တွေဒီဟဒုီတ်ဆရာဒီပုဂံကြားတွေအကောင်းဆုံးပဲโอเคมาสิအဲ့လိုမှဟိုလေဟိုဟာဖြစ်လို့ရှိရင်လေပါလဲဆိုတော့ကျတော့အိမ်ဒီအိမ်မှာခင်းတဲ့ကြွေပြားလေအဲ့လိုကြွေโပြားอเคဒီสကิလေသူကဟိုဒီစီးဆက်လို့ကောင်းလေအဓိကတော့ပြန်စီးရစီးလို့ကောင်းတာမကြွေပြားဆိုတာအေးမဆွဲဘူးလေโอเคมาสิအချို့ကြอ๋ွေอပြားใช่แมมโบเสร็จแล้วก็แล้วใช่แมมโบเลยမှန်ပေါ်လဲကောင်းတယ်မှန်လဲမဆွဲဘူးဒါပေမဲ့မှန်ကတော့ကွဲလွယ်တော့သတိထားတယ်မှန်ကိုအောက်ကโอเคပြောကြရို့လေဟွာလုပ်လိုက်အောက်ကဆက်ကူဖြူခံလိုက်မှန်အကြည့်ဆိုတော့လေရတယ်โอเคမှန်ပလါဲじゃမှန်လဲကောင်းတဲ့ထဲမှာပါတယ်ဟုတ်လားဆက်လို့လေโอเคပါじゃအောက်ကအယောင်လေးတစ်ခုခံလိုက်မှန်โอเคပဲနော်မှန်တို့ကြွေတော့အကောင်းဆုံးပဲကျန်တဲ့ပလတ်စတစ်တွေပါရတော့နည်းနည်းကြာရင်အယောင်အကုန်မကျွတ်ဘူးအယောင်ဆွဲသွားရည်သေးတောင်ဆွဲတယ်မသိဘူးလားကော်ဘူးတွေဆက်တော့အခံရကဟိုဆံမွန်တယောက်နဲ့ခံတယ်နော်ဆရာနော်ပြချက်မှထပ်မှဆိုတော့အဲ့ဟုတ်တယ်ဟုတ်တယ်ကွာအဲဒီမှာတော့လိုဒါဆို6ပြီနော်ဒီနားလေးပဲစေးနည်းနည်းထူတယ်ဟာလေးဆရာတို့ပြီးတော့မှဒီမှာအနုအရင်ကိုဆရာတို့မှန်အောင်ချိန်တာပေါ့လေနော်နည်းနည်းလေးတော့ပြောင်းတယ်ဒီမှာโอเคเออวันนั้นเลยเปล่าอืมโอนเะคครับเยเีส่ยีมยเสคีูย่เยอะจ้าတော့ว่ามูนูบ่เนาะเสียဟုတ်တယ်သူကအဲ့လိုဒီအညိုနဲ့မိုနိုရိမ်းမှလေအဲ့လိုအကြောင်းပြန်ဆရာတို့ပြန်တင်ရေးတဲ့နည်းနဲ့သွားမှာပေါ့နော်သူကဟိုရေသေးမှကြာတော့ဆရာတို့ကမိုနိုတက်တက်ကျင့်ရတာကိုဒီမှာကြာတော့အဲ့လိုမိုနိုလို့လုံးပြီးတော့မှအကြောင်းပြန်ပြီးတော့သူကလေရေးလို့ရတယ်ဒါသူရဲ့အားသာချက်ပေါ့ဆရာဒါဆိုတော့ဒီမိုနိုတံမျိုးလုံးတယ်လေဆရာဒီအကြောင်းဒီရောအမားတို့နဲ့ပဲဟိုလောက်ရလားဆရာတခြားအကြောင်းနဲ့လုံးလို့အဆင်မပြေဘူးလားဆရာအဲသူကဟိုတခြားအရောင်နဲ့လည်းမရဘူးတော့မဟုတ်ရတော့ရပါတယ်များသွားဖြစ်တော့ဒီလိုအညူအုပ်စုလေးနဲ့အဲ့လိုရေးကြတာများတယ်ဟိုဥပမာပေါ့ဆရာတို့ကတချို့ဟိုပေါ့လေတိုင်မင်ကာလာနဲ့ဆိုင်တာပေါ့တချို့ဟိုကြီးကြတော့လေခဏဟိုညဘက်လိုဟာမျိုးကြတယ်ဒီလိုအပြာကလေးတယောက်နဲ့ရေးတာမျိုးတို့လေအဲ့ဒါမျိုးတော့ရပါဟိုပန်းစီနာနဲ့ရေးရလဲရှိရနော်ဆရာအဲဘန်းစီယာနာအဓိကပေါ့လေစီယာနာအုပ်စုတွေပေါ့သူတို့စီယာနာအန်ဘာလို့ဆိုတာအညီကြီးအောင်အုပ်စုတွေပေါ့နော်အဲပြောအီတလီစကားပေါ့နော်သူကကြတချို့ကရေလောကနဲ့ရေးရတယ်တွေ့ရကြအဲ့လေကောင်းတယ်တချို့ရေလောကနဲ့ရေးရရတယ်သူကလေအဲရေလောကသူလို့ရှိရင်လည်းသူကရေလောကဆိုတော့တယောက်နည်းနည်းတော့သူကလေဒီမှာလည်းရေလောကထက်ရေးရပါတယ်တယောက်နည်းနည်းတဟော့ုတ်ပါမဖြစ်ဘူးရေလောကကအယြောင်သူ့အဲ့လိုအညိုတို့အထက်တို့နည်းနည်းအဲ့လိုတွဲရေးရရောယူပါမယ်နော်ဟုတ်ကဲ့ဒါကြတော့ဒီကကြောင့်ရောယူမှလည်းကြောင့်အဖြူလေးရောယူတော့သူ့အကို short လေးလောက်ပါလို့ရရပါဗောအဲ့လိုအဖြူနော်ဟုတ်ပပါါကြနောက်ပြီးတော့သူခုနကဒီဟိုဒီစီယာနာအော်ကာရောအန်ဘာရောအုပ်စုတွေပါမယ်ပေါ့လေဒီမှာဆိုလည်းအခုညာဒါဟိုလေးနည်းနည်းလေးထည့်လိုက်တာပဲရေလောကထည့်လိုက်ရတာပဲသူအဲ့သူကဘာဖြစ်လို့လပဲါကြစီယာနာရောဒီအော်ကာရောအန်ဘာရောဆိုတာတော့လေသူကဟိုဒီအတ္တကာလအခြေခံအယောင်တွေဆိုတော့သူကဘာယောင်မဲကြီးကြီးဘာနဲ့ပဲပြန်ထက်တဲ့သူအမားခံတဲ့အယောင်တွေဖြစ်တဲ့ကြောင့်သူကအများဆုံးရေးကြတာပြဿနာမရှိဘူးအယောင်သဘောအရာလေအပြဿနာတိတ်မရှိဘူးဆရာလိုပုံကြတော့ဒီအားနဲ့မရေရောကြဒီပုံနဲ့ဒဒီီလိုရေးရနေ့နဲ့မရရေဒီလိုဟောရဒီဟောရေရအောင်ဒီလိုရအဲ့တော့ဆရာတို့နည်းနည်းဟိုဒီမှာဒီစုပ်တန်နေနည်းပြန်ဆေးလိုက်မှာပေါ့နော်ဒီအယောင်ဘက်ကိုသွားမှာဆိုသူကလေ
ตัวดีอธิกาดีสุดเด่นเช่นเดียมาตัวไอ้ดีซีอ่ะเออวันมีตัวไอ้มาด้วยไอ้มาสุดเด่นยิ่งพัฒนาอะไรเลยที่เราคันนี้สุดเด่นมาเลยเช่นเดียวซีวันตัวไอ้สุดเด่นคว้าชัดตัวไอ้อะไรเดียวตัวโอ้ยังจะว่ามันก้องตัวเลยเดี๋ยวปีนี้เนาะโหเปลี่ยนสีหน้าเราดูจีเน่เลยเนาะสุดเด่นเลยจีเน่สีหน้าเราดูจะตลอดตั้งนะเพราะเนาะกูเสียรู้ความในตัวยาวเนาะที่ยาวยาวเปลี่ยนว่าดูยาวเดี๋ยวเสียรู้ว่าดีมาเลยดีมาโหแคดเมียมออเรนจ์ปอนะผิวเนี่ยยอมไหมปุ๊บเดี๋ยวครั้งนี้มาเราเชียงอาพี่เนาะซีอาลีมิวชีดาบอเลยเนาะที่มีลูมิวเองบอเนาะใครเลยเองชีเลยนับไปเราดีลูฟลูมีเดียนตัววิซีขัดเจเจบอเลยตัวเลยที่ที่ยุ่งซีวันสันอยู่แทนเราไอ้โอ้แกลเลอรี่รูปแบบเราเลยเราจีเลยตัวมาเจอตัวเราเน้นๆเลยขัดเจเจเลยนับไปเราโอ้โอ้ดีเฮฟวี่มีเดียมบอกเลยซีด้าทูเบียดาวตัวนั้นอีสตาเฮฟวี่มีเดียมสูบไปเลยยันทูเบียดาวไปไอ้ลูลีนิวโรตัวสีเนี่ยตัวพี่น้องยี่จ้าเราดิฟลูมีเดียมบอกเลยซีเนเนลีโอ้แคทโอ้อะไรมันเป็นมาเจนลีบุยารู้บ้าเลยโอ้พี่มุกดีไปมาพวกเดียกันตรงเนี้ยมุกนี่ยี่เราปะเนาะไอ้เราโดนเจเลยที่มาว่าแทนนะที่ว่าก็โหกันเมียว่า sorry ที่ครีมเส้นอุ้งสูแทนนะตัวเราเสียรู้ดีแต่ว่าเราสูเสียรู้เฉยยาบ่ไหมเชียงยาได้ตัวไลน์เนี่ยหรอเชิงยาเชิงเตียนยาละก่อนเนาะว่าเราดีดูยี่ห้าตัวตรงตัวด้วยลูกกาวนาบอเลยตัวเนี้ยที่ตรงเนเวลิโอเลยตัวเปลี่ยนตัวแต่กามาอะไรเดียวตัวกาวนะไอ้ตัวหูองค์นี้เราหนีนั่งยี่เนาะสวยยามายี่ยามาแต่แม่ทีวีโออาชีพอยู่วิโดตัวเทคนิคเดมัตต์อาชีพอยู่เป็นนี้เนี่ยไปดูยี่เลยตัวเราเชื่อว่าไอ้ลูกนี้เนี่ยตัวมาปุ๊บเนาะเนาะไอ้ตัวดาที่มาเน่าแดนโซเดนจะเช้าวันลงมาปุ๊บเลยเนาะเอาโซเดนเสียดีไปอพยพไปเนี่ยตัวมาดีไปโอ้เซลูเรียนไปดูดูหางเนี่ยအဖြူကတော့အများဆုံးကုန်တယ်နော်အဖြူကမပါမပြီးဘူးသူကဆရာဒီနည်းကြတော့ဘိုးမလွယ်ရဲ့နော်ဆရာဟုတ်တယ်သူကလေနည်းနည်းအယောင်ပြန်ဆိုးတဲ့နည်းဆိုတော့ဒီနည်းရလေဟိုနည်းနည်းလေးစရည်တဲ့သူတွေအတွက်လည်းလွယ်တယ်ပေါ့လေနော်ဒီကသမီးတို့ရေစေးတဲ့မှာနောက်ဆုံးရေစေးအထူဆွဲနည်းနဲ့တော့တူတာနော်ဆရာအင်မောအင်မောအတဲ့ကယ်နည်းကတိုင်းဒီသေးအထူဆိုတာကတော့လေဒီလိုခရီးလိုမီဒီယံကူးဖို့အတွက်ဂျာဂန်မီဒီယံမှာပဲသဘောတရားတော့တူတယ်ဒီစရာเสียแล้วดีจ้าแล้วมาอีกก็တော့ရက်ကိုနည်းနည်းလေးချဲပြီးတင်တာဆရာကိုယ်တိုင်နဲ့ရှားထဲမှာဘယ်လိုလေးလာတာစမ်းသက်တာလေးတွေပို့ပြီးတော့ပြင်ပြင်ပေးနိုင်အောင်လို့ဒီတင်တာနည်းနည်းလေးအေးဆေးအချိန်ယူပြီးတင်မှာဒီလော်ရီမတင်ဘူးပေါ့လေနော်ဘာလို့အချက်ချင်းအချောက်တာမြင်တော့အဲ့ plan လောက်ရတာတော့နည်းနည်းလေး A2 C ပ band ြာအပြာပါအပြာလေးထည့်လိုက်တာလေဒါကဒါ cellular blue ပေါ့လေဒီမှာလေနော်ချလိုရယ်နော်ဟုတ်ဆရာ
တက်ကိုသွားလိတန်မောပါဦးဆရာိန်မောတော့ဒီမှာဟိုပါဗောဒီမှာဟိုကက်ဒမီယံထင်တယ်ကက်ဒမီယံနဲ့ဒီဘက်ကလေဟိုဒီဘက်ဟိုခရင်စင်အောက်စုအကြောင်းပဲကြက်သွေးအောက်စုအကြောင်းလေဟုတ်ဟုတ်ကဲ့ဆရာဒီမှာကြာတော့ तू อ่ะအကြောင်းဒီဘက်ပလန်ပြန်လုပ်မှာပေါ့နော်ဒီမှာခုနဒီစုတ်တန်နဲ့ဒီမှာ तू อ่ะအကြောင်းလေးကူးသွားတာပေါ့နော်ပြီးတော့ဟိုအခြေခံဟွာလေးတွေလည်းသွားကြမှာပေါ့နော် object လေးတွေဒီလိုတွေ့တဲ့ဟွာလေးကစကြမှာပေါ့နော်နော်သူအဖြူကတော့ဟိုအကြောင်းနုလို့ရအဖြူကတော့ထည့်ရတာโอ้เสียโอ้อะไรเสียดีสเตย์ไลน์เลยเสียดีเยนี้เนี่ยเยรู้ยาเนาะเสียอ่ะเลยยาเลยตัวลูกบ่งนี่เลยยาเลยดีไลน์เลยยาเนาะฮะตัวนี้ไอ้ตัวก้าวหน้าတော့ดิอนุยินมั่นอ๋อบ่เนาะดีกว่าดิโหตัวนี้สเตย์ไลน์ดีกว่าเลยดิบาไปยีบ่ดิต้งตั่วลูกก้าวหน้าบ่เนาะต้งตั่วลูกก้าวเสียใครลูไปกกันเนชี่ยอบเช้าอ๋ออ๋ออังเกซุไม่ไปใช่อ๋ออ๋อใครลิกก็ชอบตัวรู้จริงอย่างเนเน่เล็กปูยิ่งมาดูว่าเนาะเอาเดี๋ยวตัวไอ้ตบาวก็ရှိတယ်အဲ့ဒါကြောင့်လေဟုတ်ใครปูนี้လို့ချင်းကျွန်တော်ไอ้တစ်ခုအဲ့ဒါကြောင့်လေအယောင်ဆက်လို့ချင်းတော်တော်သတိထားရတယ်ตัวโอเคဟိုဝကြီးကားကြီးကြီးအယောင်များများဆက်မယ်ဆိုပြန်ဆက်လို့ဘလို့မှမတူသူ့ရဲ့ဟောအဲ့ဒီနော်ဟိုအဲ့လိုစီသေးလို့မဟုတ်ဘူးသူကအဲ့ဒီအချောက်မြန်တာရဲ့အကြောင်ပြောင်းတာစီသေးကအဲ့လိုလုံးဝပြောင်းလဲမရှိဘူးသူ့ရဲ့အာသာချက်ကသူကပြောင်းတယ်ဒီမှာဟိုအားလေးပေါ့နော်နောက်ပြီးတော့ဟိုလေဒီ client မှာဟိုဟာဒီမှာနည်းနည်းလေးဒီမှာ3လေးနဲ့တဲ့ client မှာကြာတော့အကြောင်နေကြတော့လေစီသေးတဲ့ပုံစုံနဲ့အနှစ်ကိုပဲဒီပါလေ၅မျိုးလောက်ရှိတယ်။ဟာအခုဘာနဲ့ဘာနဲ့ဆက်ရလဲ။အဲဒီမှာမယန်းနဲ့ဆရာဒီမှာဟိုဟာလေဟိုဟာလေဟိုဟာလေဒီ gray လေး medium gray လေးနည်းနည်းထည့်တာနော်။မယန်းပါလား။ပါပယ်ပါ။ဆရာမတော့မယန်းဟုတ်ဆရာ။ဒီမှာကြာတော့ဒီဘက်ခုနဟိုဟာလေးနဲ့ဆရာတမင်းကြီးနဲ့စုတ်တန်2 6 3ယောက်လင်းပြီးတော့သွားတာပဲ။ဘာတော့လေ။တမင်းတို့လည်းတမင်းတို့လည်း4 5 6လောက်နေနေပြီ။ဟိုအဲ့လိုတိုင်မင်ကာလာဆရာကြီးဦးလုံးကျွဲအဲ့ဆရာ greek greek တော့ဆရာပါဟို k greek ပြောတာအင်းဟုတ်တယ် k ရောင်ပေါ့နော် median ဟိုပါပေါ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ like grey ဟုတ်ကဲ့ grey median grey အဲ့လို grey လည်းအများကြီးပဲဟုတ်ကဲ့ပါဆရာရောင်တော်တော်စုံနေအဲ့လိုဆက်အဲ့လိုဆက်သုံးလို့ရတခါမှမသုံးဘူးဆရာဟုတ်ဟုတ်ရောင်နေရလေသူကကျေးဇူးပါဆရာဟိုတော်တော်စုံနေဒီဒီမှာအကြောင်းအဲ့လောက်မစုံဘူးသူကကြိုက်တော့ကောင်းရင်ဆရာဟိုဟိုလောက်တော့ဆရာဟိုအလင်းလေးတော့ဆရာအဝါနေတယ်ဗျာဆရာသူကဒီအော်ဒီနေရောင်ရဲ့နေဝင်ချင်းဟိုအရောင်ရဲ့ဟိုကနေကောင်းကင်အပြာနဲ့ပြန်ပြီးတော့ဟောဟုတ်ပါကြာရောလိုက်တော့ညမ်းလောက်တာပေါ့နော်ဟုတ်ကဲ့ပါဒါနေဝင်ရဲ့ဟိုကဒီနေရောင်တောက်တာနဲ့ကောင်းကင်အပြာနဲ့ကောင်းကင်အပြာနဲ့အဲ့ဟာကခုကကြားထဲမှာသူကပြန်ပြီးတော့ရောသွားတာလေ
โอเคပါじゃโอเคပါကျေးဇူးပါเนาะ acrylic pad ပေါ့နော်ဟိုလက်စမ်းကြည့်တာပေါ့လေစက်ကူပေါ်မှာတော့အရင်မကြည့်ဘူးဘလူပါဖြစ်တယ်လေဆရာကပေးဦးတယ်ကြပြိုင်မှာဆမ်းမှာဆင်းအမုန်းဆမ်းကြပြိုင်ဆိုမမတောက်တောက်ဆိုတော့ရတယ်သူကအဲ့လိုစက်ကူလေပါလေမဘောကြားရဒီအယောင်လေးပြန်ကူးတာပေါ့လေသူကတော့ဟိုအယောင်နည်းနည်းစုံနေတော့မြင်မြန်ကူးနိုင်ရင်ကောင်းတယ်နည်းနည်းကြာဝိုင်းတော့အယောင်လေးသူကရောလို့သိခြောက်သွားတာပေါ့လေအယောင်ကူးရတော့နည်းနည်းလေးသတိထားရတယ်ဟိုပြီးတော့ဟိုအောက်ခံအယောင်တော့ပျောက်သွားပဲဒီမှာကြာတော့ဆရာတို့ဒီမှာဟိုကသွားမယ်နော်ဒီဘက်ကမယမ်းပေါ့နော်အော်နော်မယမ်းနဲ့နော်ဒီအပြမယမ်းလေးပေါ့ဒီဘက်အော်ထရာမရင်းနဲ့ဟိုဖိုင်ယွန်လက်နဲ့ပေါ့နော်အပြီးတော့ခုနဒီထဲမှာဒီ lighting ရဲ့အယောင်လေးပြန်ထည့်ခုနဝါဝါလီမော်လေးပေါ့နော်ဒီမှာဒါလေးပြန်ထည့်တာတော့အော်ထရာမရင်းထပ်ထည့်အဲ့အဲ့ခဏလေးမှာတော့အယောင်အတက်ကြာရှိတယ်ကြာဦးဟိုဦးတောင်းကြောက်ဆရာပါမယန်းနေပါလေရောတာဆရာနော်အထာမရင်းနဲ့ဒီမယန်းနဲ့လေအဲ့ထဲမှာခုနကဒီကက်ဒမီယံနဲ့ဟိုခရင်စင်နဲ့ဆက်ထားတဲ့အယောင်လေးနည်းပြန်ထည့်တာဟုတ်ပါပါဆရာကွန်ပလီမန်တီသဘောလေးကိုလေးရလေးရောလိုက်အဲ့လိုလေးပေါ့နော်သူတည်ကျင်တာလေးမေးမြန်းရင်ဒီလိုလေးဖြည်းဖြည်းချင်းသွားကြတာနော်ဟိုဒါရိုက် online အဆိုပေမဲ့ဟိုဆရာတို့ကဟိုဒီဒါရိုက်ရေးပြတော့လေဟိုဒါရိုက်မေးလို့ရတာပေါ့နော်သိကျင်တာလေးဟိုပြန်ကြည့်တဲ့အခါကျတော့လည်းအဲ့လိုတော့မေးလို့မရဘူးတချို့ကလည်းပြန်ကြည့်တဲ့အခါလည်းတော့မေးမိတယ်ပြောတယ်ဆိုဒါရိုက်လို့ပြောမှပဲအဲ့မှာဟို sprayer နဲ့ရေးဖမ်းဖမ်းပြီးရင်းပဲလို့နေပြီကျွန်တော်တော့အဲ့လိုပဲရေးတာလားဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အဲ့မှာ spray ဘူးလို့ဆောင်းတာပြီးတော့မှအဲ့လိုရေးတဲ့အခါမှာကျွန်တော် sprayer လေးကိုနည်းနည်းခြောက်မှသလိုပေါ့လေအဲ့ဒါဘယ်လိုလုတ်လို့ရှိလာတော့မသိဘူးကျွန်တော်တော့အဲ့လိုပဲရေးရပါတယ်ဒါကလေကျွန်တော်တို့ကလေကိုအဆင်ပြေဘူးဒါပေါ့ဒီလိုပဲဟိုစမ်းသပ်ကြည့်လို့ရပါတယ်ကျွန်တော်အဆင်ပြေဘူးဟုတ်ပါဟုတ်တယ်ဆရာကျွန်တော်လည်းမြင်ဦးတယ်ဆရာအဲ့လိုစပရေးဘူးလေးနဲ့အဲကျွန်တော်ဟုတ်တယ်ဟုတ်တယ်အမှတ်ကိုလည်းဖျန်းနေကျွန်တော်ဆေးစပြားလေးဖေးလေးဖျန်းပေးတယ်အဲ့လိုဆေးတော့မချောက်ဘူးအဲ့လိုအဲ့လိုပေးဆရာဟိုပိန့်ကိုလည်းဖျန်းတာပေါ့ဆရာနောက်ပြီးပေပါကိုလည်းမှဖျန်းတာဟုတ်ကဲ့ဟုတ်ကဲ့ဒါကောင်းပါတယ်ဒါလည်းရေငွေ့တက်ပေးရပါတော့အချောက်မြန်တဲ့မီဒီယမ်ဆိုတော့လေဒါလည်းလိုအပ်ပါဒီမှာအဲ့တော့ဒီမှာဟောလေးဒီပြီးတော့ဒီမှာဓာရီကသူကဟိုပေါ့ဒီကဲလေးတွေသူကအကြည့်ပြောတာနေပေါ့နော်ဒါဆရာတို့စီမှာတော့ဟိုဘက်ကချင်းပြည်နယ်ဟိုဘက်မှာပဲတွေ့ရတဲ့မြင်ဝင်မျိုးပေါ့နော်ဒီမှာပြီမှာတော့ဒါတော့အဖြူလေးနဲ့ပြန်ပြန်ရောရတာပေါ့အကြောင်းအရာတော့အစုံလေးရေးပြပါမယ် objects တွေ light တွေက landscape ဒါနဲ့အရင်ခက်တာမျိုးတော့မဟုတ်ဘူးဒါအခြေခံအဆင့်ဆိုတော့လေနော်ဒီ online ရရောဟို subject ရရောတိတ်ပြီးတော့ဟိုအရင်ခက်တာမျိုးမဟုတ်ပဲနဲ့အားလုံးလိုက်ရေးနိုင်မှာပေါ့နော်အရှာဝညညကားလေးသဘောကျရင်အဲ့လိုပုံစံလေးရေဟာဟာညညကားလည်းဒီဟွာလေးအခက်တို့ပါတို့ပါလေဟုတ်ကဲ့ညဒီလိုဟိုဖြစ်ပါတယ်အဲ့ခက်တာရေးသေးနဲ့အရင်ခက်တယ်ညကားလေးပါအဲ့အကြောင်း AC လေးနဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့ AC မှာလည်းရေးပြပါမယ်နော်ဟုတ်ကဲ့ပါညဟုတ်ကဲ့ပါသူသုံးဝင်ရှိတော့လေသူကတိတ်ပြဿနာမရှိဘူးသူကတောင်းတမှာရည်သေးမှာတော့အဲ့ဟိုအဲ့အနုဟာလေးတွေဟိုပေါ့ပြန်တွက်ပြီးချမ်းရတာတော်တော်လေးကိုလေသူကအများကြီးကြိုတွက်ရတယ် Yeah 9 to 5 minutes လို့ဆရာဆရာတို့ရှင်းနိုင်ရအစားတယ်လေသူပါတော့နော်ဒီနောက်ကျတော့
နော်အဲ့မှာ9နာရီကျော်ကျော်လေးကြာရင်တပိုင်းရလိုက်တာနော်ဟုတ်ကဲ့ဒီမှာပုံပုံရေးပြဟိုနေ့က3နာရီကျော်ကဘလို့ကုန်သွားမှာညသိတယ်အဲ့ပုံကကြာမှာမဟုတ်လဲအဲ့ဒါကြောင့်အဲ့ပုံကနောက်ဟိုဆက်ပြီးတော့ဒါဟုတ်တာပေါ့ဒီမှာနည်းနည်းဆေးမတင်ဆိုပဲဟုတ်မလားဒီမှာတိတ်ပေါ်ရောက်သွားလို့ဒီနားကကြည်နေတာတိတ်ပေါ်ရောက်သွားဖရီးတဲ့မှာတော့အဲ့ရေသေးပုံကလည်းအဲ့မိနစ်အိယာထားနေတခါလည်းအပြီးဖြတ်လိုက်တယ်သမီးလေးရေစေးအာယုံဆိုင်မှာပေါ့အဲ့ outline တွေကိုတပ်ကြိုကြိုကောက်ထားလိုက်တယ်အာယုံအဲ့ဘက်မရအောင်ကျန်လေတနင်္ဂနွေနေ့ကအိမ်ဟွာလေးကျန်နေနေအကြောင်းအရင်းဒီထဲမှာခုနဟွာလေးပြန်ပါရတယ်နော်ဒီခုနလိမ္မော်ဟွာလေးသူ့ complimentary လေးလေ Yes, yeah. ဒါရည်စည်းမှန်ကြတော့ဟိုတခါလဲစေးချကလေးရရောရတယ်။တัวကြမဟုတ်အပေါ်နေထားသူကမီဒီယာနဲ့အပေါ်ထားရတာသူကဒီတယ်။ Yes. ခါအေကိုခြံစည်းရိုးလေးတွေပါလေးတွေအလင်းလေးတွေသူကရအောင်ခြံခဲ့ခြံနိုင်တာအရေးချင်းပဲအဲ့တော့တချို့ဟာတွေကအမချိန်ချင်းအောင်ပါ냐ကျန်တဲ့ credit စီးလို့ဟာမျိုးမှာဘာမှတိတ်မထပ်ဘူးပေါ့တော့ဖြူသုံးဝင်ရှိနေတာဒီမှာじゃအဲ့ဒါမကြံခဲ့ရင်သူကနောက်မှပြန်လုပ်လို့မရအောင်စီစီအကြောင်းပြန်နေတယ်ထင်တယ်ဆရာ။သမီးတို့ကြည်ရနေနေပြန်ဘယ်ရလဲလိုက်တယ်နေဆိုဆေးကရောင်းပြန်နေတယ်ထင်တယ်လို့လိုက်တယ်နေကြတော့လေမအခုသူကမိကြောင်အပေါ်ကမိကြောင်အကြောင်ပြန်တယ်နော်အဲ့တခုနည်းနည်းပြန်တယ်မိကြောင်နည်းနည်းနေရာချိန်ရအောင်လို့အခုကြမ်းမှသမီးတို့လည်းပို့ပြီးတော့ဝင်တယ်။မိကြောအင်ရောင်းဲ့ပြန်တော့အရောင်းသိမ့်မယ်မင်းမိကြောင်နော်ဟိုကျလည်း distortion ဖြစ်သွားတယ်ဒီမှာလုပ်လိုက်ဆရာနောက်နေ့ lighting မနေ့ပြန်စာမသိနေ့ change ဟိုနည်းနည်းစမ်းကြည့်ပါဦးမနော်ဘယ်လိုမျိုးဟာဖြစ်မလဲဟိုကလာမိကြောင်စီကစီကုန်သူကမိကြောင်တက်တဲ့အကြောင်းပြန်နောက်နေ့မှဆရာစမ်းထားလိုက်မယ်နော်ဒီနေ့တော့တိကျပြန်ဆရာတောင်ဆောင်မှာစေးလေးနည်းနည်းပေးပါဒီဟာကိုပြောရလားအမဘူးဆရာအောက်မှာအောက်ဟုတ်ဒီအောက်ညမှာဟုတ်အလဲပါဆရာအလဲဟုတ်တကောဲ့င်းဆောင်ဟုတ်ရတယ်ဒီမှာတော့အခိုင်အမာကတော့ဒီပြဿနာမရှိဘူးတော့အကြီးသေးဆိုနေတာပြဿနာအကြီးရှိတယ်အရင်ခံလို့တန်ကူမကြာအမရှိပါရဲ့ဆရာမငြိမ်မကြည့်နဲ့ရေစေးမှာကြတော့ခုနလိုမျိုးအလိုရောသွားရင်ပကြီးပေါ်မှာရောသွားရင်ပြဿနာရှိတယ်အေစီမှာကြတော့ဟိုအပြင်မှာရောသွားတာပြဿနာအာပေလိုက်တဲ့အိမ်ကြီးတွေရောဘေးနားတွေရောပေါ့စီကိုတက်နေအောင်အီပရွန်ဆောင်းလားလေသမီးဟုတ်တယ်သမီးအေပရွန်ဘွက်မှာရတော့မယ်အိမ်ကြီးတွေလည်းအယောင်နေစုံနေပြီအဲ့လိုအိမ်နေရင်းနေစုံว่าหลูได้เสียรู้ว่าสีนี้ก็ได้ส่วนเอปรอนก็หลูได้มานอกไปแล้วยางหนุได้ก็จังตรีตาเอาเสียเอปรอนจะไอ้มาแล้วต้มยีไล่หลูยาเลยตัวไอ้หลูเปโบหลุดท่าละสรเลยเอาเอปรอนนี้เวไล่ป่ะโอเคนี่แหละแช่ป่ะแต่คราวนี้เลยเสียใส่กุ้งมีมาเราเนี่ยหน่อยไปเราตัดไปอ่ะเสียบลูเบว่าแล้วเราดีอย่าด่าตัวไอ้นี่นะแท้แล้วไงซวยอย่าผมซวยไอ้นี่เลยวุบีซวยอ่ะอยู่ပြီးတော့ပေါ့ล่าหนูไปอ่ะซื้อไปอ่ะจิโอล่าไปแล้วน่ะต้มเลยอ่ะเนี่ยเออเฮ้ยเฮ้ยซื้อไอ้ลูกเปเปลี้ยสุเว้ยอ่ะก็อ่ะเนาะล่าอยู่ย่าได้ไม่ดูอ่ะอ่ะมาใส่ชามามาใส่ชาตาได้สิเนาะเอออ้ามาล่ะอ้าเงยเนี่ยอ้ามาเงยเนี่ยมาแม่มาเงยบ้างต่อไอ้นี่มาไปอ่ะกูฉันก็เชื่อเนี่ยแม่นาอีแม่นาอีเนี่ยจ้ะมีเชื่อเท่าที่รอแล้วแหะไปเองเนาะไปมาบ่เชื่อตัมวึงทายมีอ่ะงกเสียละโอ้เออเนาะแล้วถ้าโอว้่าชจอบะจะยังทรงเลี้ยงเวลาแกยน้้อองงกขับาวชอบใจอีโปรเลสเอาไปไหมอีโปรเอ้ยได้เนี่ยจะไปอ่ะประตูลงไปไหมเนี่ยเนี่ยประตูเอ็นนี่ลงไปไหมเนี่ยประตูเอ็นนี่ดิ
အရောင်ပြန်ပြင်ပါဦးဒါသူကအရောင်ပြန်ပြီးတော့လို့ပြန်တော့ဟာလို့ပြီးတော့ဒီမှာလည်းဒီမှာဟိုရိုက်တဲ့အရောင်လေးတွေပေါ့ဒီကအဲ့နောက်ဆုံးမှတင်လို့ရပါဒါလေးတွေဟုတ်အရောင်ဟုတ်တယ်အရောင်ရှန့်ထွက်တယ်ခေါ်တာပေါ့နော်လင်းပြင်းတဲ့ခါကျတော့လေနားသက်လေးတွေဟာဟာဖြစ်သွားပြီဟုတ်ကဲ့ပါရှင်နော်အဲ့တော့ဒီဘက်ကအရှိအအောင်သွားရအောင်ဆရာတော့အဲ့ဟိုစပရေးဘူးလေးဟိုဟာလေးအဲ့ဟိုအခုဒီတစ်ခေါက်သူဆရာဟို drawing table ကလေသူမနေ့ကသူပို့လိုက်တယ်ပြောတာအဲ့မှာအဲ့စပရေးဘူးလေးအော်ဆရာဆရာမိုင်းရတွေ့အဲ့ဒါလေးကသူထည့်ဟိုပို့လိုက်တယ်အဲ့ဒါလည်းဟိုရိုးရိုးဟိုအဝေးပြေးကားနဲ့ဆိုရင်လေမှန်ပါတော့လေကွဲမှာဆိုလို့ရန်ရင်နဲ့ပဲပို့ကန်နေတယ်ဈေးတော့နည်းနည်းပါဖြစ်တာပေါ့လေဒါပေမဲ့လည်းနည်းနည်းမထိခိုက်နေအောင်လို့ဒါဆရာ Ryan Ryan နည်းနည်းဝေးဆိုစိတ်ချဟုတ်တကဲ့ခြားဟာနဲ့စိတ်မချရင်အဲ့ဒါကြောင့်သူကမှန်ပါလို့ဆရာလည်းကြောက်လို့ပြောအဲ့နဲ့3,000နဲ့ဘလောက်လဲမသိဘူးကြားပါလေကွာဟိုကကြားတော့အိမ်တိုင်းရာရောက်ဖို့လေနောက်ပြီးတော့နည်းနည်းပူဒီပစ္စည်းတွေတော့သူကဝန်ဆောင်မှုလုပ်တဲ့ကုမ္ပဏီမျိုးဆိုတော့ဟိုကနေဆန်နည်းစိတ်ချဟိုကရေပြစ်တင်ပါအများဆုံးကိုကလေမှန်နေဆိုတော့လေအဲ့ဒါကိုကြောက်လို့ခံရနေပဲကုန်ခံပြီးမှားလိုက်တယ်ကြာအဲ့ဒါကြောင့်ဗာလေးရောလိုက်ရကြာဒီမှာဒါလေးဟိုမယမ်းဒီမယမ်းနဲ့ဒီဟိုဘန်းစီယာနာအညိုလေးနဲ့ပဲအဖြူပါတာပေါ့နော်အဖြူဟုတ်ကဲ့ပါအဖြူပါတယ်အဲ့အလင်းပြန်တာလေးဆရာနည်းနည်းစမ်းကြည့်ပါဦးမနော်စမ်းကြည့်ပါဦးဒီမျိုးနည်းနည်းသိမ်းပြပါဦးကွာဟုတ်ကဲ့ပါဆရာနောက်တစ်ပတ်ခါကျတော့ဒီမှာသူကအယောင်ပြန်ဆိုးလိုက်တာပဲနည်းနည်းလေးတုံးလို့တော့တွေ့ရတာပေါ့နော်အနူးညင်းဆရာဒီကောင်းကင်ရောင်ကလေးဆရာဟိုဟာညဘက်နေဝင်လာတဲ့ချိန်ဆိုတော့ကဒီလိမ္မော်ရောင်ဖောက်တိုင်းမှာတဖြည်းဖြည်းနဲ့အဝါနဲ့ပြန်တင်တော့သူ့အတူဟာဖြစ်သွားမှာနော်ဆရာစင်ပြေသွားမှာနော်ဆရာဒါပေါ့သူကလေဟိုဟာပေါ့ဆရာတို့ကဒါဟိုပေါ့တိုင်မင်ကာလာရနေဝင်ကန်နီးပေါ့နေညိုချိန်တင်တော့တဲ့ခါဆိုတာမျိုးပေါ့နော်အဲ့တော့သူကဒီဝါလိမ္မော်နဲ့ပြန်မယံလွှမ်းမိုးတာပေါ့နော်အဲကွန်ပလီမန့်ဒီဝါလိမ္မော်ဒီအကြောင်ပေါ့သူ့ရဲ့ complimentary ဒီဘက်ပြမယန်းပေါ့ grey ပေါ့လေအဲ့နှစ်ခုအဲ့တော့သူကဒီထဲမှာလည်းဒီပြမယန်းဒီထဲမှာဒီမှာပြန်ပါတယ်အလင်းနေတယ်ဒီထဲမှာလည်းအဲ့အကြောင်နေပြန်ပါတယ်နော် complimentary ရဲ့သဘောပါလေနော်အဲ့သူကအကြောင်သဘောဆရာတော်သူကနော်သူကဒီလိမ္မော်နဲ့ဒီအဝါပဲတဖြည်းဖြည်းနဲ့တင်သွားတော့သူဘူးမှကြည့်လို့ကောင်းမှာတော့ဆရာ and သူကဒီလိုလေနေရတောင်စွဲမှာနေကွယ်ကန်နီးဆိုတော့ဒီဘက်အလင်းမထီးတဲ့နေရာတွေမှာတော့သူကဟိုအဲဟိုပြန်မယမ်းဘက်ကိုများသွားပြီပေါ့ဒါပေမဲ့ဒီဟာရဲ့ complimentary လည်းပြန်တော့ထည့်ပေးရတယ်သူကလေ complimentary ကအရောင်တစ်ခုနဲ့တစ်ခုပြန်ပြီးတော့လေဟုတ်ကဲ့ဆရာတန့်ကျင်နေဆိုရင်မဲ့သူကအားဖြည့်တာပေါ့သူကလေတစ်ခုနဲ့တစ်ခုပြန်ဟွာဖြစ်တဲ့အရောင်မျိုးပေါ့အဲ့တော့အဲ့ဒါလေးတွေကတော့အမြဲပါပြီးရနော်အဲ့တော့ဒီနေ့ကတော့ဟိုလေးပေါ့ဒီလိုပုံလေးနဲ့စိုက်တာဗောလေ under painting နေနော်ဟိုနောက်တစ်ရက်ကျရလဲဒီဟာနဲ့ပတ်သက်ပြီးဟိုလေးတွေသဘောပေါက်အောင်အခြားအကြောင်းအရာလေးနဲ့တွဲပြီးရေးပြမှာဗောနော်ဟိုဒီမှာဟိုရှိတယ်ဒီမှာဆိုတော့အပင်နေရှိတာဟိုမပြတော့ဖြစ်ရတာဟိုသုံးမယ်လေဒီဟာဟို Caribbean green ကိုခုနဒီဘက်က Pantiana Niño နဲ့ဆက်ပြီးတော့ခုနဒီခုနဒီမယမ်းနဲ့ပြန်ယူအောင်မယ်လေနော်အဖြူတော့နည်းနည်းလေးပါတာပေါ့နော်သူကလေဒီမှာဒီထဲမှာသူကဒီထဲအရှိအချင်းအချင်းအချင်းခံတာပေါ့ဒီကခုနမချအစင်းရောက်ပါရီဒီယန် green ကိုလေဘန်းစီယန်နဲ့ဟုတ်ကဲ့ပါဆရာပြီးတော့အဲ့ဟိုဒီခုနပြန်မယမ်းကိုအဖြူရောတဲ့ဟာနဲ့ပြန်ဝါလောက်တာပေါ့နော်ဟုတ်ကဲ့ပါဆရာတနားရီတော့ပြည်ပါခဏခဏအဲ့နာပြောဟုတ်ဆရာပြည်ပါ9:05မိနစ်ဆရာဟုတ်ကဲ့တော့လောက်ပါနော်